ဒီတော့ဒီနေ့ညတရားမှာပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဗာတရားဟောမှလေဆိုလို့ရှိရင်စရိယာပိဋကပါဠိတော်မှာလာရှိတဲ့အဲ့ဒီစရိယာပိဋကရဲ့နောက်ဆုံးနားလေးမှာဂါထာပေါင်းများစွာမြတ်စွာဘုရားဟောထားတာရှိတယ်။အဲ့ဒီဂါထာတွေကဂါထာ၃ပုဒ်စင်တူကလေးမြတ်စွာဘုရားဟောထားတာရှိတယ်။အဲ့ဒီဂါထာ၃ပုဒ်ကိုအခြေခံပြီးတော့ဘေးမဖြစ်အောင်နေပါလို့တရားကောင်းစဉ်ပေးပြီးဦးဇင်းတို့ပြောချင်ပါတယ်။ဘေးမဖြစ်အောင်နေပါတဲ့။လောကကြီးမှာအဲ့ဒါလေးစားမယ်ဆိုရင်မစားနဲ့ဘေးဖြစ်လိမ့်မယ်။ဒီလမ်းသွားမယ်ဆိုရင်မသွားနဲ့ဒီလမ်းကအန္တရာယ်ရှိတယ်ဘေးဖြစ်လိမ့်မယ်။အစရှိသဖြင့်မပြောကြဘူးလား။ပြောပါဘူး။ခုလည်းပဲမြတ်စွာဘုရားကဒီပုံစံနေမယ်ဆိုရင်တော့ဘေးဖြစ်လိမ့်မယ်။ဘေးမဖြစ်အောင်ဒီပုံစံမျိုးနေရမယ်လို့နေနည်းကိုမြတ်စွာဘုရားသင်ကြားထားတယ်။ဘေးဖြစ်တဲ့နေနည်းဘေးမဖြစ်တဲ့နေနည်းပေါ့တနည်းအားဖြင့်ဘေးတဲ့နေနည်းနဲ့ဘေးကင်းတဲ့နေနည်းပေါ့နော်အဲ့ဒါဦးဇင်းတို့အဲ့ဒီဂါထာ၃ပုဒ်နဲ့ဘေးအန္တရာယ်၃မျိုးကိုပြောထားတယ်အဲ့ဒီဘေးအန္တရာယ်၃မျိုးကလွတ်အောင်လည်းပဲလုပ်တဲ့နည်းတွေအဲ့ဒီဂါထာထဲမှာပါပြီးသားပါပဲဒါကြောင့်ဦးဇင်းတို့ဂါထာတစ်ပုဒ်လည်းဘေးတဲ့နေနည်းဘေးကင်းတဲ့နေနည်းအဲ့ဒါလိုအတွဲလိုက်ပါတာပေါ့နော်အဲ့ဒါဦးဇင်းတို့ဒီကနေ့ညဘေးမဖြစ်အောင်နေပါလို့တရားကောင်းစဉ်ပြပြီးတော့ဒီဂါထာလေး၃ပုဒ်ကိုတဏှာကြီးကိုလောက်အချိန်ယူပြီးတော့ပြောသွားပါမယ်နော်ဒီတရားတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုဒီတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဒီကိုသောပညာကိုဒုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကိုယုတိမြတ်တို့ရှိခိုးပူဇော်ကြအောင်စို့အလုံးလက်ဥရှိမှုပြီးတော့အာယုပြုကြရအောင်ကရုဏာတိတလဟရယံပညာပေဇောတဝိဟတမောဟဓမ္မသာနရမရလောကကရုဝန္တိဒုက္ကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယံမဟာကရုဏာတော်ဖြင့်ဤမြတ်သောစိတ်နှလုံးလည်းရှိတော်မူပါ၏ထသောပညာပေဇောတဝိဟတမောဟဓမ္မအရဟတမေတိဟုသောအယောင်အလင်းဖြင့်ဝိဇ္ဇာတိဟုသောမိုက်မောင်းကိုဖေခွာတော်မူ၏ထသောသာနံမရလောကကရုလူနှင့်မြမတတဝနာနတို့၏ကြောင့်ဒီတံတို့လေကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါ၏ထသောဂတိဝိမုဒ္ဒံဒီဝမနုဿာတိတရားနှင့်ပေတတရိစ္ဆာလာယရှိငါတသောဂတိတို့မာလီဒုတိယကင်းလွတ်တော်မူ၏ထသောဒုက္ကတံတတဝါတို့ဟာအကျိုးများကြောင့်ဟုတ်မှန်သောတကားကောင်းကိုသာမြတ်ဆိုတော်မူပါ၏ထသောဘုရားသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်နာပါရမများကဲ့သို့ပြန်သာထင်းသိမြင်ပေတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညာပရမမမူယုံနာနှဖျားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဘုနေဝနာမှာကာယဝစီမနောချီသုံးလီဒွါရပနာမဖြင့်ဒုက္ခယုကျိုးလက်စုံမူကားရှိခိုးဥညွတ်ပါ၏မြတ်စွာဘုရားဘေးမဖြစ်အောင်နေပါတဲ့ဦးဇင်းတို့စတင်ပြီးတော့ဒီကထာလေး၃ပုဒ်ကိုနာယူကြည်ညိုကြရအောင်ကောတိသံမယတောဒိတဝဝိရိယရမင်းစခေမတောအာတထဝိရိယဟောထဣသာဗုဒ္ဓနုသာသနီဒါပထမကထာလေးပါကောတိသံပြင်းရည်ခြင်းကိုဘယတော်ဘေးဟူ၍ဒိတဝါရှုမြင်ကြကုန်သည်ဖြစ်၍
ဝိရိယရမအာထုတ်ခြင်းဆိုတဲ့လုံလဝရိယကိုခေမတော်ဘေးကင်းသောယာကိုဖြစ်စေသောယာအပြင်ဒိဋ္ဌဝါရှုမြင်ကြကုန်သည်ဖြစ်၍အာရထဝိရိယအာထုအပ်သောလုံလဝရိယရှိကြကုန်သည်ဟောတာဖြစ်ကုန်လောဧသာဤဒီကဗုဒ္ဓဒုသာလနိဘုရားမြတ်စွာတို့၏အဆုံးအမဩဝါဒပါပေ၏ပြင်းကြီးခြင်းဆိုတဲ့ကောသစ္စဘေးလို့ရှုမြင်ပြီးတော့ကြိုးစားအားထုတ်တဲ့လုံလဝရိယကိုကြတော့ဘေးကင်းတဲ့အရာကိုဖြစ်စေတဲ့အရာလို့ရှုမြင်ပြီးတော့လုံလကျိုးကုတ်အားထုတ်ခြင်းဆိုတဲ့ဝရိယတရားနဲ့ပြည့်စုံအောင်နေကြရမယ်တဲ့အဲ့ဒါမြတ်စွာဘုရားတို့ရဲ့အဆုံးအမပါပဲနော်အဲ့တော့ဦးဇင်းတို့ဒီကထာလေးမှာနံပါတ်1ဘေးကိုသိခွင့်ရကြတယ်အဲ့ဒါကဘာလဲဆိုတော့ပြင်းကြီးခြင်းဆိုတဲ့ဘေးဟုတ်ရလားပြင်းကြီးခြင်းဟာဒကာမတို့ဦးဇင်းတို့အတွက်အမျိုးမျိုးသောအန္တရာယ်အမျိုးမျိုးသောအကျိုးမဲ့တွေကိုဖြစ်စေတတ်တဲ့အတွက်ကြောင့်ပြင်းကြီးခြင်းဒီဘေးပါပဲတဲ့နော်ကြိုးစားအထုတ်ခြင်းဆိုတဲ့လုံလဝရိယကတော့လောကီလောကုတ္တရာမျိုးမျိုးသောအကျိုးတရားတွေနဲ့ပြည်စည်းနေနိုင်တဲ့အတွက်ကြောင့်ဘေးကင်းစေတတ်တဲ့တရားဒါကြောင့်လုံလဝရိယကိုခေမတော်ဘေးကင်းစေတတ်တဲ့အရာလို့ရှုမြင်နားလည်ထားရမယ်။ဒါကြောင့်နံပါတ်1ဘေးတဲ့နေနည်းကတော့ပြင်းကြီးစွာနေခြင်းဒီဘေးတဲ့နေခြင်းပဲ။ဟုတ်ရလား။အဲ့ဒီဘေးတဲ့နေခြင်းဘေးဖြစ်စေတဲ့နေခြင်းကနေရှောင်လွှဲဖို့ရအတွက်လုံလကျိုးကုတ်အားထုတ်ခြင်းဆိုတဲ့လုံလဝရိယနဲ့ပြည့်စုံရရမယ်။အဲ့ဒီလုံလဝရိယနဲ့ပြည့်စုံခြင်းဒီပင်လည်းအဲ့ဒါဘေးကင်းသောနေနည်းပေါ့ဟုတ်ရလားအဲ့တော့ဒီနေရာမှာဦးဇင်းတို့လောကီလိုအပေါ်ယံလေးစဉ်းစားမယ်ဆိုရင်ကိုပဲဘာမှမလုပ်ခြင်းမကိုင်ခြင်းကြိုးစားအထုတ်လုံလမှုမရှိပြင်းကြီးနေတဲ့ပုဂ္ဂိုလ်ဟာလောကီလိုလည်းပဲမပြည့်မစုံစင်စင်ရဲနေရတယ်သူ့အတွက်ဘေးတွေကဝန်းရံနေတယ်လို့ပြောလို့မရဘူးလားဟာတက်တက်ကြွကြွနဲ့ကြိုးစားမယ်လုပ်မယ်ကိုင်မယ်ပြောမယ်ဆိုမယ်ဒီလိုမျိုးလုံလဝရိယရှည်သွားတဲ့ပုဂ္ဂိုလ်ကတော့အတိတ်ကံညံ့ဖြစ်နေတယ်ဆိုဒီကမှုလုံလဝရိယရှိသလောက်တော့လုံလဝရိယရဲ့အကျိုးကျေးဇူးကိုခံစားခွင့်မရဘူးလားရပါတော့ဒီနေရာမှာဦးဇင်းတို့လုံလဝရိယဆိုတာကတမ္ပပဒံထိုက်တဲ့လုံလဝရိယကိုဆိုလိုတာဒီပြင်လုံလဝရိယတွေကိုမဆိုလိုဘူးဘာဖြစ်လို့လဲဆိုတော့လုံလဝရိယဆိုတဲ့ကြိုးစားအထုတ်တဲ့ဒီဝိရိယဟာကုသိုလ်မှာလည်းရှင်းနိုင်တယ်အကုသိုလ်မှာလည်းရှင်းနိုင်တယ်တနည်းအားဖြင့်အကုသိုလ်လည်းဖြစ်နိုင်တယ်ကုသိုလ်လည်းဖြစ်နိုင်တယ်ဆိုလိုတာကကြိုးစားအထုတ်မှုတိုင်းအပြစ်ကင်းတာမဟုတ်ဘူးဆိုတာကိုတော့နားလည်ထားဖို့လိုတယ်သူများတဲ့ဖို့ကြိုးစားနေမယ်အိမ်တော်ရေးပေါက်ပြန်ဖို့ကြိုးစားနေမယ်လိမ်ညာဖို့တောက်စားဖို့ခိုးယူဖို့အစရှိသဖြင့်အပြစ်မကင်းတဲ့လုပ်တွေကိုလုပ်ဖို့ကြိုးစားနေတယ်ဆိုရင်အဲ့ဒီလုံလဝရိယမျိုးကိုဒီနေရာမှာမလိုအပ်ဘူးနော်ဒီနေရာမှာအလိုရှိအပ်တဲ့ဘေးကင်းကြောင်းဖြစ်တဲ့လုံလဝရိယဆိုတာကတမ္ပပဒံထိုက်တဲ့လုံလဝရိယကိုပြောတာအဲ့တော့တမ္ပပဒံထိုက်တဲ့လုံလဝရိယဆိုတာကပိဋကပေါင်းသူတော်ကောင်းတို့ဒီနေ့ညတော့စဉ်းစားကြရလေးတွေကြီးပြောမှဇလန်းတွေပါတွေကသိပါမှာမဟုတ်ဘူးအဲ့တော့မပြောခင်ကစဦးစင်းကတရားနာပိဋကပေါင်းသူတော်ကောင်းတွေကပြင်းပြင်းမလီလားလို့စိတ်ထဲကနည်းနည်းတော့တွေးမိတယ်ဟုတ်လားစဉ်းစားကြရလေးတွေကိုပြောချင်တာနော်လူတွေကစဉ်းစားရမှာတော်တော်ပြင်းတယ်လို့ဆိုတယ်ဟုတ်ရဲ့လားအဲ့တော့စဉ်းစားကြရပြောလို့ရှိရင်လိုက်မစဉ်းစားချင်ဘူးနော်အဲ့တော့တွေးကြရဆိုလို့ရှိရင်နည်းနည်းဝင်လေးတဲ့သဘောရှိတယ်ဒါကြောင့်အဲ့ဒီလိုမဖြစ်စေဘဲနဲ့စဉ်းစားစားတွေးခေါ်ပေါ်ကလေးနိုင်ချိန်ကလေးနားထောင်စေချင်တာဟုတ်လားအဲ့တော့ဒီနေရာမှာဘေးကင်းတဲ့နေနည်းလို့ဆိုရတယ်ဘေးကင်းတဲ့အရာတွေကိုဖြစ်စေတတ်တဲ့လုံလဝရိယဆိုတာတမ္ပပဒံထိုက်တဲ့လုံလဝရိယတမ္ပပဒံထိုက်တဲ့လုံလဝရိယဆိုတာက၄မျိုးရှိတယ်နံပါတ်1မဖြစ်သေးတဲ့အကုသိုလ်တရားတွေမဖြစ်အောင်ကြိုးစားတာအာသန္တမှာမဖြစ်ဘူးသေးတဲ့အကုသိုလ်တရားတွေဘယ်တော့မှမဖြစ်စေရဘူးမဖြစ်သေးတဲ့အကုသိုလ်တရားတွေမဖြစ်အောင်ကြိုးစားတာနော်အဲ့ဒါနံပါတ်1လုံလဝရိယနောက်နံပါတ်2ဖြစ်ပြီးသားအကုသိုလ်တရားတွေကိုပယ်ရှားနိုင်အောင်ကြိုးစားတာ
ဒါကမှတို့ဦးဇင်းတို့အတိတ်တန်တရားတစ်ခါကဒီကနေ့တိုင်အောင်ပြုမိမှပြောမိမှတွေးမိမှတဲ့အကုသိုလ်တွေအများကြီးမရှိဘူးလားရှိပါပါဗျာအဲ့ဒီအကုသိုလ်ဒီဟုသောမျိုးစေ့တွေကဆင်းရဲခြင်းဒီဟုသောအပင်တွေကိုပေါက်ဖွားစေမှာတော့တည်ကြတယ်နော်ဒါအကြောင်းစုံလာတဲ့အခါအကြောင်းစုံလာတဲ့အခါမှာအကျိုးပေးမှာပေါ့ဒါကြောင့်ဉာဏ်ပညာရှိသွားရှိပြီးတော့ငါမှအကုသိုလ်တရားတွေအများကြီးဖြစ်ခဲ့ဘူးလေအဲ့ဒီအကုသိုလ်တရားတွေကိုအကျိုးပေးခွင့်မရအောင်ငါလုံးဝကြိုးကုပ်အားထုတ်မယ်ဆိုတဲ့စိတ်ထားရမယ်တဲ့ဆန္ဒရှိရမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်စေဖို့ကြိုးစားရမယ်နော်ဖြစ်ပြီးသားအကုသိုလ်တရားတွေကိုပယ်ရှားနိုင်အောင်ကြိုးစားရမယ်ဟုတ်ရဲ့လားနှစ်ပါးတော့အကုသိုလ်နဲ့ပတ်သက်ပြီးတော့နောက်ကုသိုလ်နဲ့ပတ်သက်ပြီးတော့လည်းနှစ်ပါးပဲမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်လာအောင်ငါကြိုးစားမယ်ဒီကမှတို့ဦးဇင်းတို့မှာမဟကုကုသိုလ်တွေဖြစ်ဖို့မလွယ်ဘူးဇန်တရားတွေပေါ့ဟုတ်လားတမာရီအင်မတန်တည်ငြိမ်တဲ့ဇန်အဆင့်ပေါ့နော်ကိလေသာကိုပယ်ရှားသုတ်တင်နိုင်တဲ့အမြင့်ပြတ်သုတ်တင်နိုင်တဲ့မက်ကုသိုလ်မျိုးတွေမဖြစ်ဘူးသေးဘူးပေါ့အဲ့လိုကုသိုလ်မျိုးတွေကိုဖြစ်အောင်မလုပ်ရမလို့ကြိုးစားရမယ်ဆိုကြပါစို့မိမိတန်တမာရှင်းကျင့်တဲ့ဝိပဿနာဉာဏ်တွေမဖြစ်ဘူးသေးဘူးဆိုရင်လည်းပဲဖြစ်ဘူးတော့အောင်မလုပ်ရမလို့ကြိုးစားရမယ်ဖြစ်ပေါ်ခွင့်မရသေးတဲ့ကုသိုလ်တရားတွေမိမိတန်တမာဖြစ်ပေါ်သွားအောင်ကြိုးစားရမယ်ဆန္ဒထားရမယ်နောက်ပြီးတော့ဖြစ်ပြီးသားကုသိုလ်တရားတွေကိုတိုးတက်များပြားပြည့်စုံသွားအောင်လည်းကြိုးစားရမယ်အဆင့်လျှော့ကြမသွားစေရဘူးနော်ဒီကရမတို့ဟုတ်ရလားဒါကြောင့်ကုသိုလ်နဲ့ပတ်သက်ပြီးတော့လည်းပဲမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်စေဖို့ဖြစ်ပြီးသားကုသိုလ်တရားတွေတိုးတက်များပြားလာစေဖို့ဆိုတဲ့ဆန္ဒလုံးလဝရိယထားပြီးတော့ကုသိုလ်နဲ့ပတ်သက်ပြီးတော့လည်းဘယ်နှချက်လဲနှစ်ချက်အကုသိုလ်နဲ့ပတ်သက်ပြီးတော့ကြိုးစားတာဘယ်နှချက်လဲနှစ်ချက်ဖြစ်ပြီးသားအကုသိုလ်တရားတွေပယ်ရှားနိုင်ဖို့မဖြစ်သေးတဲ့အကုသိုလ်တရားတွေမဖြစ်ပေါ်သေးဖို့ဖြစ်ပြီးသားကုသိုလ်တရားတွေတိုးတက်များပြားလာစေဖို့မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်ခွင့်ရဖို့အဲ့ဒီလုံးလဝရိယမျိုးကိုသာလေဒီနေရာမှာလိုအပ်တယ်တကယ်ဘေးကင်းကြောင်းလုံးလဝရိယပေါ့ဟုတ်ရဲ့လားဒါကြောင့်မြတ်စွာဘုရားကလုံးလဝရိယဆိုတာချမ်းသာဒုက္ခရည်အတွက်အင်မတန်အဓိကကျတဲ့တောချက်နေရာမှာရှိတယ်ဟုတ်တာပေါ့မသွားရင်မရောက်ဘူးမစားရင်မဝဘူးမလုပ်ရင်မဖြစ်ဘူးဟုတ်ရဲ့လားနောက်တခါမှတော့သဘောပေါက်တယ်နော်ဒါကြောင့်လုံးလဝရိယအင်မတန်အရေးကြီးတယ်ဟိုဦးဇင်းတို့တာယုတ်ပါဠိတော်များမှာဆိုရင်ဘယ်လောက်ထိဟောထားလဲဆိုတော့ဒုက္ခံဘိကဝေကုတိတောဝိရတိဟောကိနောပါပကံပါပောဟောကိနောပါပကေဟိအကုတလေဟိဓမ္မေဟိမဟာတေဇသတ္တထံပရိဟာပေတိပြင်းကြီးတဲ့ပုဂ္ဂိုလ်ဟာသောသောကပြောတဲ့လုံလဝရိယ၄မျိုးမရှိတဲ့ပုဂ္ဂိုလ်ပေါ့နော်အဲ့လိုမျိုးလုံလဝရိယမရှိဘဲနဲ့ပြင်းကြီးတဲ့ပုဂ္ဂိုလ်ဟာတဲ့ပါမဂိဟိအကုတလေဟိဓမ္မေဟိယုံမှညဉ့်ညမ်းတဲ့အကုသိုလ်တရားတွေနဲ့ဟောကိနောရောပြုံးသည်ဖြစ်၍ဒုက္ခဆင်းရဲရဲ့ဝိရတိနေရတယ်တဲ့တရားနှလုံးကျင့်သုံးတဲ့ပုဂ္ဂိုလ်တွေပို့ပြီးတော့သိလိမ့်မယ်နော်ဟာအကုသိုလ်တွေပင်နိုင်မှုကုသိုလ်တွေဖြစ်ပွားစေဖို့ငါကြိုးစားနေတယ်အဲ့လိုကြိုးစားနေတဲ့အခါမျိုးမှာစိတ်နှလုံးဟာအေးချမ်းတယ်လုံးဝဝရိယမရှိဘဲနဲ့မကြိုးစားဘဲနဲ့နေတဲ့အခါမှာကိုယ့်ရဲ့စိတ်ဟာအကုသိုလ်တရားတွေနဲ့ရောပြွန်းနေတဲ့ပူရတဲ့တရားတွေရှုပ်ရှည်တဲ့တရားတွေနဲ့ရောနေတဲ့ပေါ်စိတ်ကအဲ့ဒါလိုအကုသိုလ်တရားတွေအပူတရားတွေနဲ့ရောထွေးနေတဲ့အတွက်ကြောင့်ဒီစိတ်ဟာဆင်းရဲတယ်တဲ့ပြီးတဲ့လက်တွေ့ပဲနော်အကုသိုလ်တွေမဖြစ်ဖို့ကုသိုလ်တွေဖြစ်ဖို့ကြိုးစားမနေတဲ့အချိန်မျိုးမှာဒကာမတို့ဦးဇင်းတို့ရဲ့စိတ်ဒီအကုသိုလ်တွေနဲ့ရောပြွန်းတဲ့အတွက်ကြောင့်ဘာလဲတော့ဆင်းရဲတယ်တဲ့ဒါလက်တွေ့ရမယ်မကောင်းတဲ့အဖြစ်ပြဟုတ်လားနောက်ပြီးတော့မဟာဒေသတတ္တထံပရိဟာပေတိအင်မတန်ကြီးကျယ်တဲ့ကိုယ်ကျိုးစည်းဝါးတွေဆုံးရှုံးသွားလိမ့်မယ်တဲ့ဆိုကြပါစို့တရားမြတ်စွာသာသနာကြီးနဲ့တွေ့တယ်ကောင်းတာတွေကိုအများကြီးလုပ်နိုင်ခွင့်ရှိတယ်ဘဝတန်လျာရေးစိတ်အေးရအောင်လုပ်နိုင်ခွင့်တွေရှိတယ်မြင့်မြတ်တဲ့အသည့်တွေစင်ကြယ်တဲ့အသည့်တွေကိုသိအောင်လုပ်နိုင်ခွင့်တွေရှိတယ်အဲ့ဒါကိုမိမိတို့ကကြိုးစားအထောက်လုံးလာမှုအရိယာမရှိလို့ဒီရနိုင်တဲ့ကောင်းမြတ်တာတွေဟာရပါဦးမလားမရတော့ဘူးဒါကြောင့်ကြီးကြီးနေတဲ့ပုဂ္ဂိုလ်ကြီးအများကြီးဆုံးရှုံးတယ်တဲ့မြတ်စွာဘုရားကနော်ကြီးကြီးကျယ်ကျယ်ကိုဆုံးရှုံးတယ်လို့ပြောတယ်မဟာတင်္စတရထံမိမိရဲ့အကျိုးစီးပွားအကြီးကြီးတွေလက်လွတ်သွားလိမ့်မယ်
ဒါလုံးလာဝရိယမရှိအကုသိုလ်တွေနဲ့ရောပြုံးပြီးတော့ဆင်းရဲမယ်ကိုကျိုးစီးပွားအကြီးအကျယ်ပျက်စီးမယ်လုံးလာဝရိယရှိတဲ့ပုဂ္ဂိုလ်ကြတော့အဲ့လိုမဟုတ်အာရထဝိရိယောဇဘိက္ခဝေဒုက္ခဝိရတိပါဝေဝိထောပါမကေဟိအကုတလေဟိဓမ္မေဟိမာတေသတရထံပရိပူရိတိအကုသိုလ်တွေမဖြစ်စေရဘူးကုသိုလ်တရားတွေငါတတ္တမှာဖြစ်စေရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကြိုးစားအထုတ်နေတဲ့ပုဂ္ဂိုလ်မှာအကုသိုလ်တရားတွေနဲ့ကင်းကွာတဲ့အတွက်ကြောင့်အပူတရားအရှုပ်တရားတွေနဲ့လွတ်ကင်းတဲ့အတွက်ကြောင့်စိတ်နှလုံးဟာချမ်းသာတယ်တဲ့ဟုတ်ရဲ့လားဒါတွေမကဘူးတဲ့တရထံမဟာဒေသတရထံမိမိရဲ့အင်မတန်ကြီးကျယ်တဲ့အကျိုးစီးပွားတွေဟာလည်းပရိပူရတိပြည့်စုံသွားလိမ့်မယ်တဲ့နှစ်ချက်ပြောတာနော်မပြင်းတဲ့ပုဂ္ဂိုလ်ကြိုးစားအထုတ်တဲ့ပုဂ္ဂိုလ်ဒီအပူတရားအရှုပ်တရားအညစ်တရားတွေဖြစ်တဲ့အကုသိုလ်တရားတွေနဲ့ကင်းကွာတဲ့အတွက်ကြောင့်စိတ်နှလုံးအေးချမ်းတယ်ချမ်းသာတယ်အင်မတန်ကြီးကျယ်တဲ့ကိုယ်ကျိုးစီးပွားလည်းပြည့်စုံသွားလိမ့်မယ်တဲ့ဟုတ်ရဲ့လားဒါကြောင့်လုံးဝဝရိယမရှိဘဲနဲ့နေခြင်းဒီဘေးသင့်နေတာဒီနေရာမှာလုံးဝဝရိယဆိုတာဘာကိုဆိုလိုတာဆိုတာခွဲခြားပြီးတော့ပြောခဲ့ပြီနော်အကုသိုလ်တွေမဖြစ်စေဖို့ကုသိုလ်တွေဖြစ်စေဖို့ပါပဲအနှစ်ချုပ်လိုက်တော့ဟုတ်ရဲ့လားအေးဒါကြောင့်လုံးဝဝရိယရှိမှချမ်းသာဒုက္ခဆိုတာရနိုင်တာမြတ်စွာဘုရားကလုံးဝဝရိယအင်မတန်ရှိသေးချင်တာယဟန်တော်တွေကိုအထူးသဖြင့်ဟောတာပေါ့လေစိတ်သားတို့တဲ့ရှေးကံရဲ့အရှိန်ကိုအမိပြုပြီးတော့အသက်မွေးကြတဲ့နတ်တွေတောင်မှလုံးဝဝရိယရဲ့စွမ်းအင်တတိကိုပြောကြသေးတာတဲ့ဘုရားရဲ့သာသနာတော်မှာဒီတန်မြတ်ဝိဇ္ဇေကလွတ်အောင်ယုံမယ်ဆိုပြီးတော့ရည်ရွယ်ချက်နဲ့ဝတ်လာတဲ့သင်္ချစ်သားတို့မှာပြင်းနေလို့ဘယ်သင့်တော်ပါမလဲဆိုတဲ့အဓိပ္ပာယ်မျိုးနဲ့ဟောထားတာလေးရှိတယ်ဘုရားရှင်တို့တရားမင်းကြီးအကြောင်းဟောတာပါတရားမင်းကြီးကသူ့သားသူ့ဝိရကိုအတူတာလေးနဲ့တိုက်ခိုက်ကြတော့စီရင်ပြင်ပြီးတော့သွားပြီးတော့တိုက်ခိုက်ဖို့တိုက်တွန်းတယ်အဲ့ဒါသူ့ဝိရကဒီတိုင်းပဲမသွားဘူးမလုပ်ဘူးဒီလိုပဲသူပျော်ပါနဲ့နေလိုက်တာပေါ့အဲ့ဒါဒုတိယကြိမ်ခိုင်းတယ်မသွားဘူးတတိယကြိမ်ခိုင်းတယ်မလုပ်ဘူးအဲ့ဒီတော့တရားမင်းကသူ့သားကိုဆုံးမတယ်နော်ဘာဆုံးမလဲဆိုတော့ရှင်သာသူ့ဝိရတဲ့အလုံးမလုံးဘဲနဲ့ချမ်းသာတဲ့နေရာရှိရင်အဲ့ဒီနေရာကိုမင်းသွားလိုက်ပါတဲ့ပြီးရင်ငါလည်းခေါ်ပါအောင်တဲ့ဒါလေးပြောထားတာရှိတယ်နော်တခါကြီးဒီမိုင်းမြတ်သားသမီးတွေပါလေခိုင်းမကောင်းပြုမကောင်းရင်ဒီစကားလေးတော့300ကောင်းတယ်သိလားလုံးလာကြိုးကိုအာမထုတ်ရဘဲနဲ့ချမ်းသာမဲ့နေရာရှိရင်ငါသားမင်းရင်သွားလိုက်ပါတဲ့ပြီးရင်အဖေကိုလည်းခေါ်ပါအောင်တဲ့ဟုတ်လားအနုဒ္ဒံအဝါယမဒုက္ခယတရာနိကိစ္စတိသူဝေရာတထကိစ္ဆာယိမင်းဇတတေဝပါပယံခြေသားသူဝေရာအလုံးမလုံးပဲနဲ့အစဉ်ပြေမဲ့နေရာလုံးမလုံးပဲနဲ့ချမ်းသာတဲ့နေရာတကယ်လို့လောကကြီးမှာရှိမယ်ဆိုရင်အဲ့ဒီနေရာကိုသွားလိုက်ပါတဲ့မင်းအရှင်သွားပါပြီးရင်တော့ငါ့ကိုလည်းခေါ်ပါအောင်တဲ့ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကယဟန်တော်တွေကိုရှေးကံရဲ့အစွမ်းကိုအမိပြုပြီးတော့အသက်မွေးကြတဲ့နတ်တွေတောင်မှလုံးဝဝရိယရဲ့အစွမ်းကိုအဲ့ဒါလိုနားလည်ကြသေးတယ်ဆိုရင်သင်္ချစ်သားတို့လည်းပဲသာသနာတော်ကြီးရဲ့အတွင်းမှာပြင်းရည်နေလို့မသိတော့ဘူးဆိုတဲ့အဓိပ္ပာယ်ကြီးဟောတာဟုတ်ရဲ့လားဒါကြောင့်မိမိတို့လုံမယ်ဆိုရင်လုံနိုင်တဲ့လောက်အရာရောက်တဲ့ဒီဘုရားမြတ်စွာသာသနာရဲ့အတွင်းမှာလုံလဝရိယကိုထုတ်လိုက်ဖို့လိုတယ်ပိဋကရင်မြတ်စွာဘုရားအင်္ဂုတ္တမှာဟောထားတာရှိတယ်မှားယွင်းတဲ့အဆုံးမှာမှားယွင်းတဲ့သာသနာမှာလုံလဝရိယအားကြီးလေဆင်းရဲလေပဲတဲ့ဘောပေါက်တယ်နော်မှန်ကန်တဲ့အဆုံးမှမှန်ကန်တဲ့သာသနာရဲ့နိလန်းအတိုင်းလုပ်မယ်ဆိုရင်တော့လုံလဝရိယကြီးလေလေချမ်းသာလေလေလုံလဝရိယနည်းလေလေဆင်းရဲလေလေမှားယွင်းတဲ့အဆုံးမှမှားယွင်းတဲ့သာသနာတွေမှာတော့လုံလဝရိယကြီးလေလေဆင်းရဲလေလေလုံလဝရိယနည်းရင်လည်းသက်သာလေဘောပေါက်ရဲ့လားခုဒီကမ္ဘာတို့ဦးဇင်းတို့တွေကတကယ်ချမ်းသာကြောင်းတရားဆင်းရဲခြင်းကြောင်းတရားတွေကိုစစ်မှန်သောမှန်ကန်သောတကယ်ကိုပြည့်ပြည့်စုံစုံသိခွင့်ရနေလားဒီအချိန်မှာလုံးဝကြိုးကိုအားထုတ်လိုက်မယ်ဆိုလို့ရှိရင်အများကြီးခရီးမရောက်ပြီဘူးလားရောက်မယ်ဒါကြောင့်မေတ္တာပေါင်းသူတော်ကောင်းတို့ပြည့်ရခြင်းရဲ့အပြည့်အနာစာလုံးဝဝရိယရဲ့အကျိုးကျေးဇူးကိုဦးဇင်းတို့ဒီအချိန်တိုလေးတွင်မှာဘယ်ကုံအောင်ပြောနိုင်မှာမလို့ဟုတ်ရဲ့လားဒါကြောင့်မြတ်စွာဘုရားပြောထားတဲ့သောတော်တုံးကစကားလေးတွေကိုပဲပြန်ပြီးတော့နှလုံးသွင်းစေခြင်းလားဟုတ်ရဲ့လားဒါကြောင့်တရားမှာပေါင်းသူတော်ကောင်းတို့ပြည့်ရခြင်းသည်
အမျိုးမျိုးသောအကုသိုလ်တရားတွေရောပြောနေတဲ့အတွက်ကြောင့်ဆင်းရဲတယ်အဲ့ဒီအကုသိုလ်ကံတွေကအကျိုးပေးဦးမှာဖြစ်တဲ့အတွက်ကြောင့်နောင်လဲဆင်းရဲဦးပဲနော်ချမ်းသာခြင်းတရားတွေလည်းလက်လွတ်ဆုံးရှုံးရတယ်ဒါကြောင့်ပြင်းရည်ခြင်းကိုမြတ်စွာဘုရားကဘေးလို့မြင်ရမယ်ပြီးတဲ့ပြင်းရည်ခြင်းကိုဘာလို့မြင်ရမလဲဘေးလို့မြင်ရမယ်ပြင်းရည်ခြင်းဟာဘေးပဲဟုတ်ရဲ့လားအေးလုံလအကျိုးကိုအာထုတ်ခြင်းဆိုတဲ့တမ္ပပဒံလုံလဝရိယကတော့အဲ့ဒါခေမတော်ဘေးကင်းခြင်းရဲ့အကြောင်းပါတဲ့ဟုတ်ရဲ့လားဒါကြောင့်ဘုရားမြတ်စွာသာသနာတွင်မှာကြိုးစားအားထုတ်ရင်အားထုတ်ကြလောက်ခရီးပေါက်နိုင်တဲ့အခြေအနေမျိုးကျုံးနေတဲ့အခိုက်မှာလုံလဝရိယထက်ထက်တန်တန်နဲ့ကြိုးစားအားထုတ်လိုက်ကြဖို့မလိုဘူးလားလိုတယ်ဒါကြောင့်ပထမဘေးမဖြစ်အောင်နေပါဆိုတာဘာကိုပြောတာလဲဆိုရင်မပြင်းပါနဲ့ကြိုးစားပါလို့ပြောတာဟုတ်ရဲ့လားပြင်းရည်ခြင်းဘေးကလွတ်မြောက်အောင်အားထုတ်ခြင်းဆိုတဲ့ဘေးကင်းတဲ့နေရာကိုမိမိတို့ရောက်သွားရမယ့်အဓိပ္ပာယ်ပေါ့ဟုတ်ရဲ့လားအေးဒါကြောင့်လုံလဝရိယနဲ့ပြည့်စုံကြပါစေအဲ့ဒါဒီပဲလေဘေးကင်းတော့နေဒီလို့နားလည်ရဟုတ်ရဲ့လားအေးဒါပထမဂါထာပေါ့နော်နောက်ဦးဇင်းတို့ဒုတိယဂါထာဝိဝါရံဘယတောဒိဋ္ဌဝါအဝိဝါတင်္စခေမတောသမေကံသခိလာဟောထဤသံဗုဒ္ဓံလူသာသတိဒုတိယဘေးဖြစ်တဲ့နေခြင်းဘေးကင်းတဲ့နေခြင်းဒုတိယအတွဲပေါ့နော်ဝိဝါဒံဘယတောဒိဋ္ဌဝါအဝိဝါတင်္စခေမတောသမက္ခံသခိလံဟောထဧတံဗုဒ္ဓံလူတံတတိဝိဝါဒငြင်းခုံခြင်းကိုဘယတော်ဘေးအဖြင့်ဒိဋ္ဌဝါရှုမြင်ကြကုန်သည်ဖြစ်၍အဝိဝါဒင်္စမငြင်းခုံခြင်းကိုတော့ခေမတော်ဘေးကင်းသောရာအဖြင့်ဒိဋ္ဌဝါရှုမြင်ကြကုန်သည်ဖြစ်၍သမက္ခံညီညွတ်သောကိုယ်စိတ်ရှိကြကုန်သည်ဟောထဖြစ်ကုန်သောသခိလံပြည့်ပြည့်သောစကားရှိသည်ဟောထဖြစ်ကုန်သောဧသာဤသည်ပင်လင်ဗုဒ္ဓလူသံတိဘုရားမြတ်စွာတို့ရဲ့ဆုံးမဩဝါဒပါပေသည်ဒုတိယအတွဲနော်ငင်းခုံငင်းကိုဘေးလို့သိမြင်နားလည်ထားရမယ်တဲ့မငင်းခုံငင်းကိုတော့ဘေးကင်းခြင်းကိုဖြစ်စေတဲ့အရာလို့သိမြင်နားလည်ထားရမယ်တဲ့ဟုတ်လားအဲ့လိုငင်းခုံငင်းကိုဘေးလို့နားလည်ပြီးတော့မငင်းခုံမဲနဲ့ညီညွတ်သောကိုယ်စိတ်ရှိသည်ဖြစ်၍ပြည့်ပြည့်သောစကားရှိသည်ဖြစ်၍နေထိုင်ကြရမယ်တဲ့ဒါဒုတိယအတွဲနော်အဲ့တော့ဒကာဓမ္မတို့ဦးဇင်းတို့တွေလူလောကကြီးမှာလူဆိုတာတယောက်တည်းနေလို့ဖြစ်တာမဟုတ်ဟုတ်ရဲ့လားတယောက်တည်းအသက်ရှင်လို့ရတာမဟုတ်ဟုတ်ရဲ့လားကိုမိသားစုရှိမယ်ကိုဆွေမျိုးတွေရှိမယ်အိမ်နီးနားချင်းတွေရှိမယ်ရပ်ကွက်သူရပ်ကွက်သားတွေရှိမယ်ကိုရဲ့မိတ်ဆွေတွေပေါင်းတင်တွေရှိမယ်ဆိုလိုတာကလူဆိုတာကိုယ်ပေါင်းတင်လေးနဲ့ကိုယ်အစုလေးနဲ့ကိုနေကြတာအဲ့ဒီတော့ကိုယ်မှာအဖော်ဆိုတာရှိလာတယ်တစ်ဖက်လူဆိုတာရှိလာတယ်ရှိလာရင်ပြဿနာကဘာဖြစ်လာလဲဆိုတော့ညင်းတတ်တယ်ဟုတ်ရဲ့လားလူကအမျိုးမျိုးကွဲနေတော့အမြင်တွေကအမျိုးမျိုးကွဲတာပေါ့အမြင်တွေအမျိုးမျိုးကွဲပြီးတော့အမြင်မတူတော့ညင်းခုန်တယ်ဆိုတာဖြစ်တာပေါ့ပြီးတဲ့ညင်းတယ်ဆိုတာအမြင်မတူလို့ညင်းကြတာဟုတ်ရဲ့လားအမြင်မတူလို့ပဲညင်းဘယ်လိုအကြောင်းကြောင့်ပဲညင်းတယ်ဆိုတာတော့မျိုးမျိုးရှိတာပေါ့လေငါသိတယ်ငါတက်တယ်မင်းနဲ့ငါတော်တယ်ဆိုတာကိုသိလို့ညင်းတာလည်းရှိတချို့ကြတော့လဲမိုက်မိတ်မင်းကိုရက်တည်နေတဲ့နေရာကြီးကမှားမှန်သိပါနဲ့ကိုပေကပ်ပြီးတော့အရှုံးမပေးကျင်တာနဲ့ဆက်ညင်းနေတာလည်းရှိတယ်ဘယ်လိုအကြောင်းကြောင့်ပဲညင်းတာကတော့အန္တရာယ်ရှိတယ်မြတ်စွာဘုရားကတော့ညင်းခုန်ခြင်းကိုဘေးလို့နားလည်ထားရတယ်အဲ့လိုကိုဟောထားတာဟုတ်ရဲ့လားဒါကြောင့်မငင်းဖို့ကြိုးစားရတယ်ငင်းရင်တော့အဲ့ဒါဘေးသက်ပေါင်းသူတော်ကောင်းတို့ငင်းခုန်တယ်ဆိုတာကတော့အသေးအမွှားကိစ္စလေးကနေအကြီးကြီးထိလေပယ်တိတိမှရှိမနေဘူးလားရှိနေတဲ့ကိုမိသားစုအချင်းချင်းညင်းတယ်ညီကောင်မောင်နှမချင်းညင်းတယ်မိတ်ဆွေပေါင်းသင်းချင်းညင်းတယ်တအုပ်စုနဲ့တအုပ်စုညင်းတယ်ဒီကနေ့ခေတ်ဆိုရင်တနိုင်ငံနဲ့တနိုင်ငံလည်းညင်းနေကြတာပဲမဟုတ်လားဘိတ်တဲ့ညင်းနေတာပဲမဟုတ်လားဘာလို့ညင်းတာလဲဆိုရင်အတူဆုံးပြောရရင်တော့အမြင်မတူလို့ညင်းတာပေါ့တနည်းအားဖြင့်သူ့အမြင်ကိုသဘောမကျနိုင်ဘူးကိုယ့်အမြင်ကိုမှဟုတ်တယ်လို့ထင်လို့ညင်းကြတာပေါ့ဟုတ်လားဘယ်လိုအကြောင်းကြောင့်ပဲညင်းရင်ကတော့အန္တရာယ်ရှိတယ်မြတ်စွာဘုရားကတော့အင်္ဂုတ္တပါဠိတော်မှာလူသားတွေကတော့ကာမတည်းဟူသောအကြောင်းကြောင့်ညင်းကြတာတဲ့လူချင်းမမောမှုကာမတည်းဟူသောအကြောင်းကြောင့်ညင်းကြတာ
Yahan ori le nyena vede. Hopla. Yahan ori ga tamana so le pugguli ga balu nyeno so do. Ayu sa jaung nyenya la de. Nyemo nyeni de ga do matu bu po no.ဟုတ်ရဲ့လားအဲ့တော့မိသားပေါင်းတို့ကတော့ညင်းရင်တော့မြတ်စွာဘုရားကဗါတဲ့တော့ဘေးဖြစ်တယ်တဲ့ဟုတ်ရဲ့လားညင်းရင်အန္တရာယ်ရှိတယ်ဟုတ်တာပေါ့တခါတလေအသေးအမွားကိစ္စလေးကိုအခြေခံပြီးတော့ညင်းနဲ့အလျှော်မပေးချင်တာနဲ့ညနာကြီးတွေหนีပြီးတော့မပြေမလည်နဲ့ညင်းခုံပွဲလဲပြီးသွားရောတယောက်ညနာတော့တယောက်မကြည့်ချင်ဟုတ်လားသောတော်ကတော်တော်ရင်းနှီးထားတယ်နော်သောတော်ကတော်တော်ချစ်ထားတယ်နော်ဒါပေမဲ့ညင်းပြီးကလာကတော့တော်တော်ကြီးကိုစင်စင်ရဲရဲဖြစ်နေတာအဲ့ဒါကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာအကုသိုလ်ပေါ့များသောအားဖြင့်တော့ဟိုဘက်ကကြည့်ရင်လည်းဟိုဘက်ကမှန်တယ်ဒီဘက်ကကြည့်ရင်လည်းဒီဘက်ကမှန်တယ်အဲ့လိုသိရတဲ့နဲ့ကိုဇွတ်ပေပြီးတော့ကိုယ့်အမြင်ကိုရှေ့တန်းတင်ပြီးတော့ညင်ညတာတွေကများတယ်များသောအားဖြင့်ညင်နေတာတွေကသိပြီးတော့အရေးမကြီးအရာမရောက်တဲ့ကိစ္စမပြောလည်းဖြစ်တဲ့ကိစ္စမညင်လည်းဖြစ်တဲ့ကိစ္စတွေကိုပဲဒီတိုင်းညင်နေတာတတ္တဝါတို့ရဲ့ပင်ကိုယ်ပိစအနိုင်ယူခြင်းတဲ့စိတ်ကခိုင်းလို့ညင်ညတာကများပါလေအနိုင်ရခြင်းနဲ့နော်တတ္တဝါတွေဆိုတာနော်ကလေးလေးဘဝတွေကစကစားပေါင်းနီးမျိုးစုံနဲ့ကစားကြတာမရှိဘူးလားအဲ့ဒီကစားတဲ့နီးတွေကိုကစားတဲ့ပုံတွေကိုသေချာကြည့်ဘာလို့ကြတာတော့လို့မေးရင်မင်းနဲ့ငါတော်တယ်နော်မင်းနဲ့ငါကျွမ်းကျင်တယ်နော်အဲ့ဒါကိုသိအောင်ပြအနိုင်ရခြင်းကလေးဘဝကစားတာတွေကြည့်လေကဲကလေးသာကစားတာလားလူကြီးတွေကမကစားဘူးလားကစားတာပေါ့လူကြီးတွေကစားတဲ့နိုင်ရလို့စိတ်ကပိုတောင်ပြင်းထန်နေတယ်ဟုတ်လားအဲ့ဒီအနိုင်ယူလို့တဲ့စိတ်အင်မတန်ကြောက်စရာကောင်းတယ်တစ်ဖက်သားကိုဒုက္ခပေးဖို့ဝင်မလေးဘူးမနာလိုတဲ့စိတ်တွေနဲ့ပြင်းပြင်းထန်ထန်ဖြုတ်ကြိုးစားကြတာတွေရှိတယ်ဟုတ်လားအဲ့ဒီတော့အဲ့လိုအနိုင်ယူလို့တဲ့စိတ်ကိုအခြေခံပြီးတော့ငြင်းညခုန်ညတာတွေဟာလူလောကကြီးမှာအင်မတန်အရာမကျယ်ဘူးလားအရာကျယ်တယ်မငင်းတဲ့တချို့ဆိုမငင်းတဲ့နေ့ရလို့တော့ဒီနေ့မှရှိမယ်မထင်ဘူးဟုတ်လားတေးတာနဲ့ကြီးတာပဲကွာမယ်ငင်းခုန်မှုကတော့ရှိနေတာပဲဟုတ်လားရှိတယ်နော်အဲ့ဒါငင်းတယ်ဆိုရင်အဲ့ဒါအကျိုးမဲ့မြတ်စွာဘုရားလက်ထက်ကဘာမှဖြစ်သလောက်တဲ့အကြောင်းအရာလေးတစ်ခုကိုအကြောင်းပြုပြီးတော့ငင်းညခုန်ညငင်းနဲ့ယဟန်တန်ဃာတို့ကွဲပြားတာမျိုးတောင်ကြုံနေဘူးတဲ့ကွဲပြားတာမှအကြီးကျယ်ပဲအဲ့ဒီယဟန်တွေကိုကြည်ညိုတဲ့ဒကာဒကမတွေလည်းကွဲကွဲပြီဆိုမှတော့ပေးတဲ့ရင်အကုသိုလ်အကြီးကျယ်ဖြစ်တယ်ကွဲပြီဆိုရင်အကုသိုလ်ဖြစ်တယ်ကိုယ်နဲ့အယူဝါဒမတူတဲ့လူကိုယ့်ဘက်နဲ့ကိုယ့်ဘက်ကမဟုတ်ဘူးလို့မြင်ရတဲ့လူတွေ့ရတဲ့လူကိုမြင်လိုက်တာနဲ့ကြားလိုက်တာနဲ့အကုသိုလ်မဖြစ်ဘူးလားဒီကိုပြခြင်းဟာအင်မတန်ကြောက်စရာကောင်းတယ်နော်အဲ့ဒီတည်းမှာဦးဇင်းတို့ဓမ္မပဒတက္ကရာမှာလေမတန်းတင်ထားတာပုထုဇဉ်လက်တွေပြမာတွေတောင်ကွဲတယ်တဲ့အဲ့ဒီယဟန်တွေကိုအကြောင်းပြုပြီးတော့အဲ့ဒါအခြေခံညင်းတာတွေကဘာမှမဟုတ်ဘူးဦးဇင်းတို့ကောတံပြည်ပြည်ဂောတိတာယုံကျောင်းမှာမြတ်စွာဘုရားသတင်းသုံးလုံးကသုတ်တန်ဆောင်ယဟန်နေနဲ့ဝိနည်းဆောင်ယဟန်နေဆိုပြီးတော့ယဟန်900စီလောက်အဲ့ဒီမှာသတင်းသုံးနေတာရှိတယ်အဲ့ဒါတနေ့တော့သုတ်တန်ဆောင်ယဟန်နေတဲ့ကခေါင်းဆောင်မထေရကြီးကကုရီတက်ပြီးတော့ကုရီကထွက်လာတော့ဆေးတဲ့ရေပေါ့တန့်တဲ့ရေခေါ်တာပေါ့နော်အဲ့ဒီရေခွက်ကလေးထဲမှာရေကကျန်းနေတယ်ဒါသူသတိမထားမိဘူးအမှန်ကမချန်ခဲ့ရဘူးရေကိုတတ်တဲ့ရေထဲမှာရေခွက်ထဲကိုရေမချန်ခဲ့ရအဲ့တော့သူကုရီတွေကနေထွက်လာတော့ဝီနည်းဆောင်မထေရကြီးဝီနည်းဆောင်တွေကခေါင်းဆောင်မထေရကြီးပေါ့ဆရာကြီးပေါ့အဲ့တော့သူကကုရီတွေဝင်လာတော့ရေခွက်ထဲမှာတတ်တဲ့ရေကတွေ့တော့ကုရီမတက်သေးပဲနဲ့တကားပေါက်ပြန်ဖွင့်ပြီးတော့ရှင်ဘုရားနေဦးတတ်တဲ့ရေထဲမှာရေတွေကျန်းနေတယ်အဲ့ဒါအာဘတ်တဲ့တယ်လို့ပြောတာအဲ့တော့ဟိုရန်ကလည်းအော်ဟုတ်လားဗျာတပည့်တော်မသိလို့ထားခဲ့တာဗျာဒီမသိလည်းပဲအာဘတ်ကတော့တင့်တာပဲအဲ့ဒါလို့ဆိုရင်တပည့်တော်ဒေသနာကြားပါမယ်ဗျာသုဒ္ဓံတော်ယဟန်ကဒေသနာကြားတယ်ဆိုတာကိုယ့်ရဲ့အဖြစ်ကိုသဘောတူယဟန်တွေကိုဖွင့်ပြောတာပေါ့တပည့်တော်ဒီအဖြစ်ရှိပါတယ်ဒီအဖြစ်တင့်နေပါလေအဲ့တော့နောက်တစ်ချိန်မှာဒီအဖြစ်ကိုမတင့်ဖို့တပည့်တော်စောင့်စည်းပါမယ်ကြိုးစားပါမယ်ဒါကိုဒေသနာကြားတယ်လို့ခေါ်တာပေါ့လေတပည့်တော်အဲ့လိုအဖြစ်ရှိရင်တပည့်တော်ဒေသနာကြားပါမယ်ဗျာဆိုတော့ဝိနည်းဆောင်ယဟန်ကဘာပြောလဲဆိုနေပါစီဗျာနေပါစီအရှင်ဘုရားမသိလို့လုပ်တာစေတနာမပါရင်အဘမသိမှာဘူးတဲ့သူပဲပြောပြန်တာနော်စေတနာမပါရင်ဘာလို့အဘမသိဘူးဆိုတော့အဲ့တော့ဝိယန်ကလည်းစေတနာမပါရင်အဘမသိဘူးတဲ့လို့သူကလည်းအဲ့လိုအယူဆဆွဲသွားတယ်အမှန်ကတော့စေတနာပါသည်ဖြစ်စီမပါသည်ဖြစ်စီအဲ့ဒီတန်းတဲ့ရေထားခဲ့ရင်တော့အဘကတော့သိအဲ့ဒါနဲ့သူကလည်းသူ့နေရာသူသွားရောအဲ့ဒါဝိနည်းဆောင်ယဟန်ကသူ့တပည့်တွေနဲ့တွေ့တဲ့အခါကျတော့နှုတ်ကိုအငြိမ်မနေနိုင်တာပေါ့သိလားဘာပြောလဲဆိုတော့
ဟာကွာသုတ်တန်ဆောင်ဝထေကြီးဆရာကြီးလုပ်နေပြီးတော့ကိုအာဘတ်တင်လို့သင်မှတော့မသိပါဘူးလို့ပြောလိုက်အဲ့တော့သူတို့ပဲတွေကအရှင်ဘုရားဘလို့ဖြစ်တာတော့ဆိုတော့ဒီလိုပဲကွာအဲ့ဒါရေခွက်ထဲမှာတတ်တဲ့ရည်တွေခြံထားခဲ့တယ်သူကအာဘတ်တင်လို့သင်မှမသိအဲ့လိုပြောတဲ့အခါကျတော့ဝီနီးဆောင်မထေရရဲ့တပည့်တွေကသုတ်တန်ဆောင်မထေရရဲ့တပည့်တွေကိုတွေ့တော့မင်းတို့ဆရာကအာဘတ်တင်လို့တောင်သင်မှမသိဘူးတဲ့ကွာအံ့ဩပါအဲ့တော့ဟိုတပည့်တွေကဘယ်ခံနိုင်မှာလဲအဲ့ဒါနဲ့သူ့ဆရာကိုသွားမိတယ်ရှင်ဘုရားဟုတ်လားငါကသူ့ကိုစေတနာမရှိဘူးမသိလို့ပါလို့ပြောခဲ့တော့သူပဲစေတနာမရှိရင်အာဘမသိဘူးလို့ငါ့ကိုပြောတာအခုငါ့ကိုအာဘသိတယ်လို့ပြောပြန်ပြီအဲ့ဒီယဟန်မှုသားပြောတယ်တဲ့ကဲပြီးတဲ့ရဲ့သူ့ရဲ့အဖြစ်ကိုပြောရင်ကိုယ့်ရဲ့အဖြစ်ကိုပြန်ပြောဖို့တစ်ဖက်လူမှာအယံသိရှိပြီးသားတော့အဲ့ဒီကိစ္စကိုသဘောပေါက်ထားဖို့လိုတယ်ဟုတ်ရဲ့လားလူဆိုတာအတ္တကလေးကိုအမိပြုပြီးတော့အတ္တကြီးကြတဲ့လူတွေပဲများပါလေဟုတ်လားအဲ့ဒါအပြစ်ကိုသွားပြောရင်တော့ပြီးတဲ့ရင်ရန်အိုးကိုမီးစားနဲ့ထိုးလိုက်တယ်လို့မျိုးဖြစ်မှာပေါ့ဟုတ်လားအဲ့ဒါပြောတဲ့လူရောအပြောခံရတဲ့လူရောဝယုံသုံးကအဲ့ဒါပေါက်ပွဲသွားမှာပဲဟုတ်ရဲ့လားအဲ့တော့မင်းတို့ဆရာကအာဘသိလို့သင်မှမသိဘူးတဲ့ဆိုတော့ဟိုကလည်းဗာပြောဆိုမင်းတို့ဆရာကလိန်တာတဲ့ခုသားပြောတာအခုပဲမသိဘူးပြောအခုပဲသင့်တယ်ပြောခုတစ်မျိုးတော်ကြတစ်မျိုးတက်လဲတက်နိုင်ပါပဲရဲ့အဲ့မှာတပည့်တွေမတင်တော့အဲ့ဒါနဲ့အချင်းချင်းတခါတည်းစောင်းပြီးတော့နောက်တော့ရိုက်ကြနှက်ကြတဲ့အဆင့်တွေကိုရောက်တာနောက်တော့ဘယ်လောက်ထိဖြစ်လာတော့ဆိုတော့ဝီနီးဆောင်ယဟန်ကအခွင့်ရလာတော့အဲ့ဒီသုတ်တန်ဆောင်ယဟန်ကိုနှင်ထုတ်တဲ့ကံတွေပါလေတော့လှုပ်လာအဲ့တော့ဘက်ကလည်းသူ့ဆရာကိုထိလာတော့မခံဘူးပေါ့လေအဲ့ဒါနဲ့ကိုယ့်ဆရာရဲ့ဘေးမှာပဲဝမ်းရံပြီးတော့ဟာနောက်တစ်ပါးဖြစ်လာသူ့တက္ကမကိုယ့်တက္ကမသူ့တက္ကကိုယ့်တက္ကဒါတွေဖြစ်လာကွဲပြားလာအကုသိုလ်တွေအများကြီးဖြစ်တယ်အဲ့ဒါမြတ်စွာဘုရားကအဲ့ဒီအကြောင်းကိုကြားလို့စစ်ဆက်တယ်မရဘူးเนาะအံ့ဩကြံကောင်းတယ်เนาะပုထုဇဉ်တွေဆိုတာเนาะအဲ့ဒါနဲ့မြတ်စွာဘုရားကသုံးချိန်တိုင်အောင်စစ်ဆက်တော့ဩတန်ခါကွဲပြားတကူအဲ့ဒါနဲ့မြတ်စွာဘုရားကိုတော်လိုက်စိတ်သားတို့တန်တရားဟုတ်ကလွတ်အောင်ဆိုတဲ့တရားတရားနဲ့ယဟန်ပြုလာတဲ့သင်္ချစ်သားတို့အတွက်ဒီငင်းခုန်ခိုက်ရန်မှုဖြစ်ပြီးတော့အကုသိုလ်တွေများတာဟာမသိတော့ဘူးတဲ့မြတ်စွာဘုရားကเนาะရှင်းတော့ကဒုဒ္ဒါလည်းနဲ့ကိုင်ဆောင်ကြတဲ့မင်းတွေတောင်ကို့အဖေကို့အမေကိုအသေးသက်ပြီးတော့ကို့တိုင်းပြည်ကိုလူယူသွားတဲ့လူတွေကိုတောင်သီးခံနိုင်ကြသေးတယ်ခွန့်လွတ်နိုင်ကြသေးတယ်ဒီကဥစ္စာကိုရည်ရွယ်ပြီးတော့ပြောတာအဲ့ဒီမှာဒီကဥစ္စာကိုခေါ်တာနော်ယဟန်တွေလုံနေပြီးတော့သီးခံခြင်းခွန့်လွတ်ခြင်းမရှိတဲ့သင်္ချစ်သားတို့ရဲ့အဖြစ်ဒီမသိတော့ဘူးမြတ်စွာဘုရားကိုယ်တော်တိုင်ဟောတာနော်အဲ့ဒီမှာဦးဇင်းတို့ဇတ်တော်တွေကိုအများကြီးဟောတာပါဗျာညီညွတ်ကြဖို့သမောဓမာနဇတ်တွေဆိုတာအဲ့ဒီမှာဟောတယ်ဝိတကဇတ်ပေးတဲ့တို့ကြားဥပါတယ်မညီညွတ်ရင်ဒုက္ခရောက်မယ်ညင်းခုန်ရင်မညီညွတ်တော့ဘူးလေညင်းခုန်ပြီးလို့ရှိရင်ဘယ်လိုမှမညီညွတ်နိုင်ဘူးဟုတ်ရဲ့လားမညီညွတ်ရင်ဒုက္ခရောက်မှာပဲမုံမင်းဇတ်ကြားဥတယ်မဟုတ်လားဟင်ငုံတွေကိုပိုက်ကုန်နဲ့ပြစ်ပြီးတော့ဖမ်းတဲ့မုတ်ဆိုးရှိတယ်လေအဲ့ဒီမှာနောက်တော့ဘုရားလောင်းကသင်ထားတယ်ဒီမုတ်ဆိုးရဲ့ရံကလွတ်အောင်ပိုက်ကုန်ရဲ့အပေါက်တစ်ပေါက်စီကိုငုံလေးတွေကခေါင်းတစ်ကောင်းစီတစ်ကောင်းစီပြုတ်ပြီးတော့တပြိုင်နက်တည်းအတောင်မှဖြတ်ပြီးတော့ပြန်ကြမယ်အဲ့ဒါပိုက်ကြီးမှပါသွားတာပေါ့ပြီးတော့ခြုံမိုးတစ်ခုပေါ်ကိုနားမယ်ပြီးမှငှက်ကလေးတွေကအောက်ကနေထွက်လာမယ်ပိုက်ကုန်ကြီးကအပေါ်မှာတင်းနေရတယ်မျက်စိနဲ့မြင်လားအဲ့ဒီနီးနဲ့မုတ်ဆိုးဟာအလုံးမဖြစ်ဘူးနေတိုင်းအချီးနီးသောလက်နဲ့အိမ်ကိုပြန်ရတယ်အဲ့ဒါနောက်တော့သူမိမကစူးစူးကူကူလှုပ်လာတော့ကိုင်းကွာတဲ့ဒီငှက်တွေဟာအခါခတ်သိမ်းမညီညွတ်နိုင်ပါဘူးတနေ့သူတို့ညင်းခုန်ညင်းကိုအကြောင်းပြုပြီးတော့ကွဲပြားကြအောင်ပါအဲ့ဒီကြတော့ရှင်မဝမ်းသာရပါစေမယ်တကယ်ပဲဗျာငုံးတစ်ကောင်ရဲ့ခေါင်းကိုငုံးတစ်ကောင်မှတက်နေမိတဲ့အဲ့ဒီမှာတစ်ကောင်နဲ့တစ်ကောင်နဲ့ရံဖြစ်ကြရောဆိုပါစို့အဲ့ဒီမှာသူ့အပေါင်းနဲ့ကိုယ်အပေါင်းနဲ့ဆိုတာတွေကွဲပြီးတော့ဟေးမင်းတို့ဆွမ်းရင်မင်းတို့ပြန်လေမင်းတို့ဆွမ်းရင်မင်းတို့ပြန်လေပိုက်ကြီးကအပေါ်မှာရှိနေပြီအဲ့လိုညင်းခုန်နေတာနဲ့ဘုဆိုးကရောက်လာပြီးတော့အဲ့ဒီငှက်တွေကိုအကုန်ယူသွားတယ်ကြားဘူးတယ်မို့လားနော်ဒါကြောင့်မညီညွတ်ရင်ဒုက္ခရောက်မယ်ညီညွတ်ရင်ချမ်းသာမယ်ညီညွတ်ရင်ချမ်းသာမယ်မညီညွတ်ရင်ဆင်းရဲမယ်အဲ့ဒီညီညွတ်ခြင်းကိုပြက်ပြားစေတဲ့အရာကတော့ဘာမဟုတ်တဲ့အရာလေးတွေကစပြီးတော့ညင်းခုန်ညင်းသည်ရှေ့တန်းကပါလိမ့်မယ်ဟုတ်ရဲ့လားဒါကြောင့်ညင်းခုန်ညင်းသည်ကြီးကျယ်တဲ့ဘေးကိုဖြစ်စေတတ်တယ်တဲ့မြတ်စွာဘုရားကမငင်းရဘူးတဲ့ဟုတ်ရဲ့လားဒီနေရာမှာညင်းတယ်ဆိုတာသောတာကဥဒင်းပြောခဲ့တယ်လေအမြင်မတူလို့ညင်းကြတာပုထုဇဉ်လူသားတွေမှာပြည့်စုံတဲ့သင်ကျဲတဲ့အမြင်ဆိုတာလူတိုင်းရှိဖို့မလွယ်ဘူးမပြည့်စုံတဲ့အမြင်တသိတ္တိတာကိုပဲမြင်တဲ့အမြင်တွေပဲရှိဖို့များတယ်
အဲ့ဒီတော့ဘာဖြစ်နေတုံးဆိုတော့ဦးဇင်းနဲ့ငယ်ငယ်တုန်းကဖတ်စာထဲမှာလည်းသင်ရပါတယ်လေမြတ်စွာဘုရားပေးတဲ့ဥပမာပါပဲရှင်ဘုရင်ကမျက်မမြင်ပုံသား6ယောက်ကိုဆင်းကိုစမ်းခိုင်းနေသိတယ်မဟုတ်လားဆင်းရဲ့ခြေထောက်ကိုစမ်းပြီးတဲ့မျက်မမြင်ပုံသားကဆင်းဆိုတာဗာများလဲအောက်ပြီးတယ်ဆင်းဆိုတာကျွန်းနိုင်ကြီးတစ်ချောင်းနဲ့ကျွန်းနိုင်ကြီးတစ်လုံးနဲ့တူတူပါပဲလို့ပြောတယ်တဲ့ပေးတဲ့ရင်သူလည်းသူ့အမြင်နဲ့သူတော့မှန်တယ်မဟုတ်လားဟုတ်တာပေါ့ဆင်းခြေထောက်ကကျွန်းနိုင်ကြီးလိုပဲရှိတာကိုနာမောင်းကိုစမ်းပြီးတဲ့လူကဆင်းဆိုတာမွေတကောင်နဲ့တူတူပါပဲအမိကိုစမ်းပြီးတဲ့လူကဆင်းကကျိုးတစ်ချောင်းနဲ့တူတယ်ဟုတ်လားအဆွဲကိုစမ်းပြီးတဲ့လူကဆင်းဆိုတာနှံတစ်ချောင်းလိုပဲပေးတဲ့ရင်သူ့အမြင်နဲ့သူတစိမ့်တရေတာလေးတော့မှန်တယ်မဟုတ်လားဒါပေမဲ့အားလုံးကိုသိတဲ့မြင်နဲ့အမြင်နဲ့ကြည့်မယ်ဆိုရင်တော့လွဲမှားမနေဘူးလားအဲ့တော့လူတွေဟာကိုသိတဲ့တစိမ့်တရေတာအမြင်လေးကိုအခြေခံပြီးတော့ညင်းညတာတခါတလေကြတော့လည်းပဲသူ့ဘက်ကကြည့်ရင်သူမှန်တယ်ကိုယ့်ဘက်ကကြည့်ရင်ကိုယ်မှန်တယ်ဆိုတာတွေလည်းရှိတယ်ဟုတ်ဦးဇင်းတို့ပုံမြင်လေးတစ်ပုဒ်ဖတ်ဖို့တယ်ဆိုင်ဒီဇိုင်းမှာလမ်းမေးမှာစောက်ထားတဲ့ဆိုင်ဒီဇိုင်းအဲ့ဒါတို့ကရွှေမြင်းမြန်ရုပ်ကြီးကိုလမ်းဘက်မှာထုထားတာဟိုဘက်ကိုလှည့်ပြီးတော့ကျန်းနေတဲ့ပုံပေါ့အဲ့ဒါလူနှစ်ယောက်ကတယောက်ကဘယ်ဘက်ကလာတယ်တယောက်ကညာဘက်ကလာတယ်ဆိုင်ထဲကိုအတူတူဝင်းထိုင်ကြတယ်အဲ့ဒီမှာသူတို့စကားဆက်ပြီးတော့ရွှေမြင်းမြန်ရုပ်ကြီးကတကယ့်ကိုရွှေရောင်းကိုတောက်ပြီးတော့ဝင်းနေတာပဲလို့ပြောတယ်ညာဘက်ကလာတဲ့လူကအဲ့တော့ဘယ်ဘက်ကလာတဲ့လူဟာကိုလူမှားနေပြီငွေရောင်ဝင်းတောက်နေတာဒါဘယ်ကငွေရောင်တောက်ရမှာလို့ရွှေရောင်တောက်နေတာဟာငွေရောင်တောက်နေတာရွှေရောင်တောက်နေတာနဲ့အတင်းညင်းကြရင်လည်းရဖြစ်ကြရောအဲ့ဒီကျမှဘာဖြစ်လဲဆိုပြီးတော့ဒီလိုဒီကြောင့်ပဲမြင်းမြန်ကရွှေရောင်ငွေရောင်ညင်းကြတာလူတွေကအဲ့ဒီမှာထွက်ပြီးတော့ကြည့်တော့ဟုတ်တယ်ညာဘက်ကရွှေရောင်တုတ်ထားတယ်ဘယ်ဘက်ကငွေရောင်တုတ်ထားလေတဲ့မြင်းမြန်ဟုတ်လားနောက်တခါဒီမှာမြင်ဒါကြောင့်တခါတည်းမှာသူ့အမြင်နဲ့သူမှန်းနေတာလည်းမရှိဘူးလားအေးညင်းတယ်ဆိုတာတခါတလေပိဋကပေါင်းတော်ကောင်းတို့အစင်းမြင့်တဲ့အမြင်ကိုမြင့်တဲ့အမြင်ကိုမြင်ထားတဲ့လူတွေနှိမ့်တဲ့အမြင်မြင်တဲ့လူတွေညင်ရုံထုံးတာမရှိဘူးဟုတ်ရဲ့လားဒီနေရာမှာပိဋကပေါင်းတော်ကောင်းတို့ဆရာကြီးဥရှိအောင်ပြောတဲ့ရေးတဲ့ဆောင်းပါးလေးတစ်ပုဒ်ကိုဦးသိန်းကောင်းထဲမှာပေါ်လာတယ်အင်မတန်ကောင်းတဲ့ဆောင်းပါးပါဗျာဆရာကြီးရဲ့ဉာဏ်အင်မတန်ကြီးတာပေါ့နော်အမြင်များပြောင်းလဲခြင်းတဲ့တချို့ဖတ်ဖို့ရတယ်လည်းသိလားအဲ့မှာဆရာကြီးကဘာပြောထားလဲဆိုတော့လောကမှာမြင်ခွင့်ရှုခွင့်ကတော့ဒါပဲဒါပေမဲ့မြင်တတ်တဲ့မျက်လုံးနဲ့မြင်တော့ကွာသွားရင်မြင်ပုံမြင်နည်းမတူရတဲ့အကြောင်းကိုဆရာကြီးကပြောထားတာအဲ့ဒီမှာသူကဘာပြောထားလဲဆိုတော့ဆိုကြပါစို့တဲ့လူကိုပဲတဲ့ပပင်စမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့ဒီနေ့ပပင်စဆိုတာတဏမာနဒိဋ္ဌိကိုပြောတာသိတယ်မို့လားတဏှာဆိုတာကလူကျင်တဲ့သဘောမာနဆိုတာကထောင်လွှားတဲ့သဘောဒိဋ္ဌိဆိုတာကမာရကားဆိုပြီးတော့အယူမှားတဲ့သဘောပေါ့နော်အဲ့ဒီတဏှာမာနဒိဋ္ဌိဆိုတဲ့ပပင်စမျက်လုံးနဲ့ကြည့်ရင်လူကိုကြည့်ပြီးတော့လူလို့မမြင်ဘူးတဲ့ဘယ်လိုမြင်လို့ဆိုတော့တထေးလို့မြင်တယ်ဆင်းရဲသားလို့မြင်နေတဲ့ဟုတ်လားတရုတ်လို့မြင်မယ်ကိလားလို့မြင်မယ်ဗမာလို့မြင်မယ်ချမ်းသာတဲ့လူလို့မြင်မယ်ဆင်းရဲတဲ့လူလို့မြင်မယ်အပေါ်ရအယောင်အသွေးတွေကိုပဲမြင်သွားတာပေါ့ပြလိုက်ဒါလည်းမှန်တော့မမှန်ဘူးလားသူ့အမြင်နဲ့သူမှန်တယ်နော်အဲ့ဒါတွေကတကယ့်အမှန်တရားတော့မဟုတ်ဘူးပြိပါတိကသစ္စာလို့ခေါ်တာပေါ့ဟုတ်ရဲ့လားအပေါ်ရအမှန်တရားတွေပေါ့လူကိုကြည့်ပြီးတော့လူလို့မမြင်ဘူးနော်လူကိုကြည့်ပြီးတော့တရားသူကြီးလို့မြင်မယ်တရားခံလို့မြင်မယ်ရှေ့နေလို့မြင်မယ်လူမှအမျိုးမျိုးရှိဘူးလားရှိတယ်အဲ့ဒါတို့တွေမြင်လို့ကတော့ပပင်စမျက်လုံးတက်ပြီးတော့လူကိုကြည့်လို့ကတော့အဲ့ဒါလိုအမျိုးမျိုးပုံပုံကွဲပြားနေတာကိုမြင်ပြီးတော့ဘာပဲဖြစ်မလဲဆိုတော့ချစ်ချင်းမုန်းချင်းပဲဖြစ်မယ်တဲ့ချစ်ချင်းဆိုတဲ့ຢာကဖြစ်မယ်မုန်းချင်းဆိုတဲ့ဒေါသဖြစ်မယ်ချစ်ရင်လည်းပဲအန္တရာယ်ရှိတယ်ဒုက္ခရောက်မယ်မုန်းရင်လည်းပဲအန္တရာယ်ရှိတယ်ဒုက္ခရောက်မယ်ပပင်စမျက်လုံးတက်ပြီးတော့လူကိုကြည့်တာလူလို့မမြင်ပဲနဲ့အမျိုးမျိုးပုံပုံတွေမြင်တယ်အဲ့ဒီမှာချစ်ချင်းမုန်းချင်းဆိုတဲ့မလိုလားအပ်တဲ့အကျိုးရလဒ်တွေထွက်လာတယ်နော်နောက်တစ်ချက်လူကိုပဲကြည့်မယ်တဲ့ဘယ်မျက်လုံးနဲ့ကြည့်မလို့ဆိုရမစိုးမျက်လုံးနဲ့ကြည့်မယ်တဲ့ပြီးတယ်ဗာမျက်လုံးနဲ့ကြည့်မယ်ရမစိုးမျက်လုံးနဲ့ကြည့်မယ်အဲ့လိုရမစိုးမျက်လုံးနဲ့ကြည့်ရင်တော့လူကိုလူလို့ပဲမြင်တယ်တဲ့ပြီးတယ်လူကိုဘယ်လိုမြင်လဲလူလို့ပဲမြင်တယ်လူတွေဟာချမ်းသာခြင်းကြတယ်ဆင်းရဲဝိကျင်ကြတယ်အတူတူပဲမဟုတ်လားလို့နော်လူတွေမှာတူတာတွေအများကြီးရှိတယ်လေဟုတ်လားအဲ့လိုလူကိုပြင်မသလုံးမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့လူကိုလူလို့မြင်ပြီးတော့ချစ်ချင်းမုန်းချင်းမဖြစ်ဘဲနဲ့မေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့မြင့်မြတ်တဲ့တရားတွေပဲဖြစ်လာတယ်တဲ့သဘောပေါက်ရဲ့လား
နှစ်မျိုးရှိသွားပြီနော်မြင်ခွင့်ကတော့လူပဲနော်ဟုတ်နောက်တစ်ဆင့်လူကိုကြည့်တာပဲတဲ့ဒါပေမဲ့တမာတိမျက်လုံးနဲ့ကြည့်မယ်တဲ့ပြေးတယ်ဗာမျက်လုံးနဲ့ကြည့်မယ်တမာတိမျက်လုံးနဲ့ကြည့်မယ်အဲ့လိုတမာတိမျက်လုံးနဲ့ကြည့်ရင်တော့လူကိုလူလို့လည်းမမြင်တော့ဘဲနဲ့အမျိုးမျိုးပုံပုံလည်းမမြင်တော့ဘဲနဲ့ရုပ်နဲ့နာနဲ့မြင်တယ်တဲ့ဟောဒီနေ့အစင်းမြင့်သွားတာနော်အမြင်ကဟုတ်လားမျက်လုံးမြင့်သွားတာနဲ့မြင်ပုံမြင်နည်းကလည်းအမြင့်မသွားဘူးလားဒီလူကိုရုပ်နဲ့နာတို့ပဲမြင်တယ်ဖောက်ပြန်တဲ့သဘောနဲ့အာယုံကိုသိတဲ့သဘောဒါပဲရှိတယ်လို့မြင်တယ်တဲ့အဲ့လိုမြင်တော့တော်တော်ကြီးသူကစင်ကြယ်ပြီဟုတ်လားဒါကြောင့်ဘေးသဘောသူတော်ကောင်းတို့နေရာအသီးသီးဒေသအသီးသီးမျိုးမျိုးသောလူသားတွေအမျိုးမျိုးသောနေရာမှာအမျိုးမျိုးသောပုံစံနဲ့ညှင်းခုန်နေကြတာပဲကြည့်လိုက်နော်ညှင်းခုန်နေကြတာပဲနော်ဟုတ်လားအိမ်နေမှာလည်းပဲမိသားစုချင်းချင်းညှင်းနေကြတာမရှိဘူးလားရှိတာပေါ့အသေးမွားလေးကိစ္စလေးလည်းအသေးမွားမှုအကြီးကျယ်ကိစ္စလည်းအကြီးကျယ်မှုအရေးမကြီးတာလည်းအရေးမကြီးလို့အရေးကြီးတာကြောင့်လည်းအရေးကြီးလို့အမျိုးမျိုးတော့ညှင်းမနေကြဘူးလားညှင်းနေတယ်အဲ့ဒါကိုမြတ်စွာဘုရားကညှင်းခုန်ခြင်းကိုဘေးလို့မြင်ပြီးတော့မငင်းခုန်ခြင်းကိုဘေးကင်းရာလို့မြင်ပြီးတော့တိုက်တွန်းထားတဲ့နှစ်ချက်ဘာတိုက်တွန်းလဲဆိုတော့တမက်ကညီညွတ်သောကိုယ်စိတ်ရှိကြကုန်သည်ဟောတာဖြစ်ကုန်တော့သခိလာပြင်းပြသောစကားရှိသည်ဟောတာဖြစ်ကုန်တော့တဲ့ဆက်ဆံရေးဆိုတာအင်မတန်ရေးကြီးတယ်ဗျဟုတ်ရဲ့လားဆက်ဆံရေးအဆင်မပြေဘူးဆက်ဆံရေးမကောင်းဘူးဆိုစိတ်ချမ်းသာဖို့မလွယ်ဘူးကုသိုလ်ဖြစ်ဖို့တောင်သိမလွယ်ဘူးအကုသိုလ်တွေများတယ်တွေးမိလိုက်တဲ့ကအကုသိုလ်ဖြစ်ရတယ်ဟုတ်ရဲ့လားဒါကြောင့်ကိုယ်နဲ့အနည်းဆုံးပတ်ဝန်းကျင်ကိုယ်နဲ့အဖြစ်ဆက်ဆုံးလူသားတွေနဲ့ကိုဟာညီညွတ်ဖို့ပြည်တယ်ဖို့မလိုဘူးလားလိုတယ်အဲ့ဒါလိုညီညွတ်ဖို့အတွက်မေတ္တာကြီးဖို့တော့လိုတာပေါ့နော်ဒါကြောင့်မြတ်စွာဘုရားကမေတ္တာတရားကြီးကြီးမားမားထားပြီးတော့ညီညီညွတ်ညွတ်ချစ်ချစ်ခင်ခင်ပြည့်ပြည့်လေးလေးပြောဆိုဆက်ဆံပေါင်းသင်းတတ်ရမယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာပြီးလိုက်မညီညွတ်ရင်တော့အဲ့ဒါဒုက္ခအကြီးကျယ်ဖြစ်မှာနော်ဟုတ်ရဲ့လားဒါကြောင့်ညီညွတ်ဖို့အတွက်မငင်းခုန်ဖို့လိုတယ်ကိုယ်စိတ်တည်ညီညွတ်ဖို့လိုတယ်ပြည့်ပြည့်တဲ့စကားရှိဖို့လိုတယ်အဲ့ဒါတွေဖြစ်ပေါ်ဖို့အတွက်မေတ္တာကြီးဖို့လိုပဲဟုတ်ရဲ့လားမေတ္တာဟာပေါင်းစည်းခြင်းသဘောဒေါသကကွဲပြားခြင်းသဘောဟုတ်ရဲ့လားကွဲပြားသွားရင်အစိတ်စိတ်ပေါ်မှာဖြစ်သွားပြီးတော့ဘာအားမှမရှိတော့ပေါင်းစည်းနေမှာအားဆိုတာရှိတာဆိုကြပါစို့အင်မတန်အားကြီးတဲ့စင်တကောင်ကိုချီတုပ်ထားနိုင်တဲ့ကျိုးအကြီးကြီးဟုတ်လားအဲ့ဒီကျိုးအကြီးကြီးကိုတမွတိုင်းဖြည့်ပြီးတော့အလိမ်လေးတွေဖြည့်ပြီးတော့จิตထားတာကိုဖြည့်ပြီးတော့ကြည့်မယ်ဆိုရင်အင်မတန်သိငယ်တဲ့ညင်တာကလေးကျိုးလေးတွေမလုပ်ထားတာတော့စုစည်းထားတာအဲ့ဒီစုစည်းမှုจิตလက်ခိုင်မှာအားကောင်းတဲ့အတွက်ကြောင့်ဆင်လိုအားကြီးတဲ့အကောင်ကိုတောင်မလှုပ်အောင်တုပ်ထားနိုင်တယ်တကယ်လို့အဲ့ဒီကျိုးဟာစုစည်းခြင်းจิตလက်ခြင်းမရှိတော့ဘူးဆိုရင်ပြိုကွဲသွားပြီဆိုရင်အဲ့ဒီကျိုးမှာအားဆိုတာရှိပါအောင်မလားအားဆိုတာမရှိဘူးဆိုရင်သူဘာကိုမှခိုင်မာအောင်ခြိထားလို့ကျိုးရဲ့အလုပ်ကိုသူလုပ်နိုင်တော့မှာမဟုတ်တော့ဘူးဟုတ်ရဲ့လားဒါကြောင့်ဘေးသဘောသူတော်ကောင်းတို့ညီညွတ်ရေးသည်မိသားစုအဆင့်ရက်ွက်အဆင့်ဘိုးအဆင့်ထိညီညွတ်ရေးဟာမလိုဘူးလားလိုတယ်မညီညွတ်ရင်မညီညွတ်တဲ့လောက်အကြီးအကျယ်ဒုက္ခဖြစ်မှာပဲမြတ်စွာဘုရားမြင်နေနော်ဒါကြောင့်မလို့မညီညွတ်ခြင်းရဲ့အဖြစ်လို့ဦးဇင်းတို့ပြောနေတာလေးတစ်ခုကိုပိဿနာတတိယက၅ပါးရှိတယ်လေအမေသက်တေအဖေသက်တေယဟနာသက်တေဘုရားသွေးသိမ့်နေအောင်လုပ်တေပြီးတော့ဗါလဲတော့တန်ခါသင်ခွေတယ်အဲ့ဒီအနန္တရိယကံ၅ပါးကျူးလွန်မိရင်ဒုတိယဘဝတေချာပေါက်အဝေစီဟုတ်ရဲ့လားဘလို့မှသူကုစားလို့မရဘူးဒုတိယဘဝဒီဘဝကုစားလို့မရဘူးအဲ့ဒီအပြစ်ဒဏ်ကိုခံပြီးမှသာလေဒါသူ့ရဲ့အပြစ်ပြောင်းမယ်ပေါ့ဟုတ်လားအဲ့ဒါတော့ကြီးကျယ်တဲ့ပိဿနာတရိယကံ၅ပါးထဲမှာတန်ခါဗေဒကဆိုတဲ့တန်ခါသင်ခွဲတဲ့ကံဒီအပြစ်အကြီးဆုံးပဲကွဲပြားခြင်းကိုဖြစ်စေတာဘလောက်ကြောက်စရာကောင်းလဲဆိုတာဘာဖြစ်လို့ဆိုအကုသိုလ်တွေအများကြီးဖြစ်လို့တယောက်နဲ့တယောက်မညီညွတ်တော့ဘူးမုန်းသွားပြီချစ်ခင်မှုစည်းလုံးမှုပြက်ပြားသွားပြီဆိုလို့ရှိရင်နောက်ပိတ်တဲ့နောက်ဆက်တွဲအကုသိုလ်တွေအများကြီးဖြစ်နိုင်တယ်ဟုတ်ရဲ့လားဒါကြောင့်မို့လို့ဒုတိယအတွဲနော်ငင်းခုန်ခြင်းကိုဗါတဲ့တော့ဘေးလို့မြင်ပါတဲ့မငင်းခုန်ခြင်းကိုဘေးကင်းခြင်းရဲ့အကြောင်းလို့မြင်ပါတဲ့အဲ့ဒါလို့မြင်ပြီးတော့တမက်ကညီညွတ်သောကိုယ်စိတ်ရှိသည်ဖြစ်၍သခိလာပြည့်ပြည့်သောစကားရှိသည်ဖြစ်၍ဘေးကင်းတဲ့နေနည်းနဲ့နေကြရမယ်တဲ့ဟုတ်ရဲ့လားဒါကြောင့်ဘေးသဘောသူတော်ကောင်းတို့ဘဝမှာအင်မတန်အတွေ့များတဲ့သဘောတရားတွေကိုဒါဦးဇင်းတို့ပြောနေတာနော်ပထမပြောလိုက်တာကပြင်းရည်ခြင်းသည်ဘေးဒုတိယပြောလိုက်တာကငင်းခုန်ခြင်းသည်ဘေးဘယ်နှမျိုးလဲနှမျိုးအဲ့ဒါပြင်းရည်ခြင်းဘေးကလွတ်ချင်တယ်ဆိုရင်လုံလဝရိယရှိရမယ်ငင်းခုန်ခြင်းဘေးကလွတ်ချင်တယ်ဆိုရင်မေတ္တာတရားကြီးကြီးမားမားနဲ့
ညီညွတ်သောကိုယ်စိတ်ပြည့်ပြည့်သောစကားရှိသည်ဖြစ်၍မငင်းခုန်ပဲနေရင်ငင်းခုန်ခြင်းဘေးကလွတ်မယ်ဟုတ်ရဲ့လားဒါကြောင့်ဘေးသားပေါင်းသူတော်ကောင်းတို့ဒုတိယအတွဲငင်းခုန်ခြင်းဟုတ်ရဲ့လားအေးအဲ့တော့ဦးဇင်းတို့တတိယဂါထာဆက်ပြီးတော့သွားကြရအောင်နော်တတိယဂါထာကတော့အခြေခံအကျဆုံးဘေးပေါ့ဗျာဘာပြောတာလဲဆိုတော့ပမာဒံဘယတောဒိဋ္ဌဝါအပမာဒင်္စခေမတောဘာဝေထထင်ကိကံဘကံဧတံဗုဒ္ဓနုတံတနိပမာဒံမိလျောခြင်းကိုဘယတော်ဘေးဟု၍ဒိဋ္ဌဝါရှုမြင်ညကုန်သည်ဖြစ်၍အပမာဒင်္စမမိမလျောခြင်းဆိုတဲ့တရားကိုတော့ခေမတော်ဘေးကင်းခြင်းကိုဖြစ်စေသောအရာဟု၍ဒိဋ္ဌဝါရှုမြင်ညကုန်သည်ဖြစ်၍ဘာဝေထထင်ကိကံဘကံအထင်ကိကအင်္ဂါ၈ပါးနဲ့ပြည့်စုံသောမက္ကမက္ခင်ကိုဘာဝေထပွားများကြကုန်သောဧသာဤဒီကဗုဒ္ဓနုသာသနိဘုရားမြတ်စွာတို့ရဲ့ဆုံးမသာသနာတော်မြတ်ပါပေသည်တဲ့မေ့လျော့ခြင်းကိုဘေးလို့သိမြင်ရပြီတဲ့မမေ့မလျော့ခြင်းကိုတော့ဘေးကင်းခြင်းကိုဖြစ်စေတဲ့အရာလို့သိမြင်ရပြီတဲ့အဲ့ဒါလို့မေ့လျော့ခြင်းကိုဘေးလို့ရှုမြင်ပြီးတော့မမေ့မလျော့ခြင်းကိုဘေးကင်းရလို့ရှုမြင်ပြီးတော့အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့မက္ခင်၈ပါးကိုပွားများကြရမယ်တဲ့အဲ့ဒါမြတ်စွာဘုရားတို့ရဲ့အဆုံးအမပါပဲတဲ့ဟုတ်ရဲ့လားအဲ့တော့ဦးဇင်းတို့ပမာဒဆိုတဲ့မေ့လျော့ခြင်းဘေးကတော့အရေးအကြီးဆုံးနဲ့အဓိကအကြဆုံးအန္တရာယ်အရှိဆုံးဘေးပေါ့ဘာဖြစ်လို့လဲဆိုတော့သောတော်ကပြည့်ခြင်းဆိုတဲ့ဘေးငင်းခုန်ခြင်းဆိုတဲ့ဘေးအဲ့ဒီဘေးတွေဟာပမာဒဆိုတဲ့မေ့လျော့ခြင်းဆိုတဲ့ဘေးကိုအခြေခံပြီးတော့ဖြစ်တာဟုတ်ရဲ့လားပမာဒဆိုတဲ့မေ့လျော့ခြင်းမရှိဘူးဆိုလို့ရှိရင်အဲ့ဒီပြည့်ခြင်းဘေးငင်းခုန်ခြင်းဘေးတွေဖြစ်ပါမလားမဖြစ်ဘူးဗျာနော်မမေ့မလျော့မပေါ်မဆတတိတရားရှိနေမယ်ဆိုရင်အဲ့ဒီဘေးတွေပဲဖြစ်ပါမလားအဲ့ဒီဦးဇင်းတို့ကောသမိပြည်မှာယဟန်နေညင်ညခုန်ကြတာကိုကြပြားကြတာကိုအကြောင်းပြုပြီးတော့ဟောထားတာလေးတွေရှိတယ်ဗျဟောဒီလောကကြီးမှာငါပေရလိမ့်မယ်လို့မသိတဲ့ပုဂ္ဂိုလ်တွေဟာညင်ညတာပဲတဲ့ငါပေရလိမ့်မယ်လို့သိတဲ့ပုဂ္ဂိုလ်တွေဟာညင်ခုန်ခြင်းကိုညင်အေးစေကြတယ်တဲ့သိခြင်းတရားကိုမမေ့တဲ့ပုဂ္ဂိုလ်ဟာမညင်ဘူးဆိုတဲ့အဓိပ္ပာယ်ပြောချင်တာကပမာဒမေ့နေလို့ရှိရင်ညင်ခုန်ခြင်းဘေးလည်းဖြစ်မှာပဲပြင်းရည်ခြင်းဘေးလည်းဖြစ်မှာပဲဒါကြောင့်မေ့လျော့ခြင်းဆိုတဲ့ဘေးကနေလွတ်ကင်းအောင်မမေ့မလျော့ခြင်းဆိုတဲ့ဘေးကင်းရာကိုကြံဆောင်ဖို့မလိုဘူးလားလိုတယ်ဒါကြောင့်ဘေးသားပေါင်းသူတော်ကောင်းတို့တတိယအတွဲကတော့မေ့လျော့ခြင်းနဲ့မမေ့မလျော့ခြင်းအဲ့ဒါကိုဦးဇင်းတို့ဘေးကင်းအောင်နေတဲ့ဖို့ဘေးမဖြစ်အောင်နေတဲ့ဖို့မေ့လျော့ခြင်းရဲ့အပြစ်အနာစာကိုလည်းသိဖို့လိုတာပေါ့နော်မေ့လျော့ခြင်းဟာဘယ်လောက်ကြီးကျယ်တဲ့အပြစ်ရှိတယ်လဲဆိုတာပြောရအများကြီးရှိပြီလို့ထိရောက်တာလေးတစ်ခုကိုဦးဇင်းတို့ပြောကြည့်ခြင်းတယ်ဟုတ်ရဲ့လားမေ့လျော့ခြင်းရဲ့အပြစ်ရေကေစီအာဂုတလဓမ္မသဗ္ဗေတိပမာဒမူလကံအဓိပ္ပာယ်ကဘာလဲဆိုတော့အကုသိုလ်တရားမှန်တယ်မြမကောင်းမှုယုံကြည်မှုတရားမှန်တယ်မြပမာဒဆိုတဲ့မေ့လျော့ခြင်းကိုအခြေခံပြီးတော့ဖြစ်ကြတာတဲ့သဘောပေါက်ရဲ့လားမေ့နေရင်တော့မကောင်းမှုအကုသိုလ်တွေအကုန်လုံးဖြစ်နိုင်တယ်အကုသိုလ်တွေအကုန်ဖြစ်နိုင်တယ်ဆိုရင်တော့ဆင်းရဲတွေအကုန်ဖြစ်နိုင်တယ်လို့ပြောတာနဲ့အတူတူပဲဘာလို့ဆိုဆင်းရဲမှုအစင်မပြေမှုအမျိုးမျိုးသောဒုက္ခတွေဟာအကုသိုလ်ကိုအခြေခံပြီးတော့ဖြစ်ကြတာပဲဟုတ်လားနော်ဒုက္ခဆိုတာအကုသိုလ်ကြောင့်ဖြစ်တာအကုသိုလ်ဆိုတာအခုဒီမှာပြောထားတယ်အပမာဒပမာဒကိုအခြေခံပြီးတော့ဖြစ်တာဟုတ်ရဲ့လားဒါကြောင့်မေ့နေရင်အကုသိုလ်မျိုးစုံဖြစ်လိမ့်မယ်အကုသိုလ်မျိုးစုံဖြစ်ရင်ဆင်းရဲမျိုးစုံဖြစ်လိမ့်မယ်ဘေးမျိုးစုံဖြစ်လိမ့်မယ်နော်ဒါကြောင့်မေ့လျော့ခြင်းဒီကြောင့်ဆရာမကောင်းဘူးလားကောင်းတယ်မမေ့မလျော့ခြင်းကြတော့အဲ့လိုမဟုတ်ဘူးသူနဲ့ဆန့်ကျင်ပဲရေကေစီကုသလဓမ္မသဗ္ဗေတိအပမာဒမူလကံမမေ့မလျော့ခြင်းဆိုတဲ့တရားသည်ကုသိုလ်တရားမှန်သမျှတို့ရဲ့အခြေခံပါပဲတဲ့မမေ့ရင်ကုသိုလ်တရားတွေဖြစ်မယ်ပေါ့ဟုတ်ရဲ့လားဒါကြောင့်မမေ့မလျော့မပေါ်မဆဆိုတဲ့တတိတရားဟာအရေးကြီးဘူးလားအရေးကြီးတယ်မမေ့ဖို့အင်မတန်အရေးကြီးတယ်ဒါကြောင့်ဦးဇင်းတို့ဒေသပေါင်းသူတော်ကောင်းတို့လည်းသိပါတယ်လေနေတိုင်းမြတ်စွာဘုရားဟောတဲ့တရားကြီးမမေ့ဖို့ဆိုတာအမြဲတမ်းပါတယ်ဟောလားပါတယ်နော်ဒုလဘတရား၅ပါးဟောပြီးတော့မမေ့ဖို့ပဲဟောတာပဲဟောလားနော်လူဖြစ်ဆိုတာရခဲ့တယ်မြင့်မြတ်စင်ကြယ်တဲ့သာသနာဆိုတာတွေ့ခဲ့တယ်ဘုရားအဖြစ်ပေါ့နော်ဘုရားဆိုတာပွင့်ခဲ့တယ်လူဖြစ်ဆိုတာရခဲ့တယ်ဟုတ်ရဲ့လားယုံကြည်မှုတရားဆိုတာရှိခဲ့တယ်ယဟန်အဖြစ်ဆိုတာရခဲ့တယ်
အထူးသဖြင့်တော့သူတော်ကောင်းတရားနာယူဖို့ဆိုတာအင်မတန်ဖြစ်ထောင်ဖြစ်ခဲကိစ္စပါဆိုပြီးတော့ဖြစ်နိုင်ခဲ့တဲ့ဒုံလဘရနိုင်ခဲ့တဲ့ဒုံလဘတရား၅ပါးမဟုတ်ဘူးလားဟုတ်တယ်အဲ့ဒီတရားတွေဟောပြီးတော့အဲ့ဒီရခဲ့တဲ့တရားတွေဆုံးနေတဲ့အခါကျုံနေတဲ့အခါမှာမမေ့မလျော့မပေါ်မဆတတိတရားနဲ့မြင့်မြတ်စင်ကြယ်တာကိုလှုပ်လိုက်ဖို့ကုသိုလ်တရားတွေကိုပြည့်စုံအောင်ကြိုးစားလိုက်ဖို့ဒုက္ခတွေကလွတ်အောင်ယုံလိုက်ဖို့ဒုက္ခတွေနဲ့ပြည့်စုံအောင်ကြိုးစားလိုက်ဖို့မလိုဘူးလားလိုတယ်အဲ့ဒါမမေ့လျော့မှုမှာအခြေခံနေတာဆိုကြပါစို့ဒကာမတို့ဦးဇင်းတို့ဒီလောက်အဖို့တန်တဲ့အခြေအနေကောင်းဒီလောက်အဖို့တန်တဲ့အခွင့်အရေးဒီလောက်အဖို့တန်တဲ့လူဘဝကိုရနေတဲ့အခိုက်မှာမေ့နေလို့မသိဘူးဆိုတဲ့အတွေးကိုအခြေခံကြကြတွေးရရမယ်ဆိုကြပါစို့ဒကာမတို့ဦးဇင်းတို့အခုအသိဉာဏ်ရှိတဲ့လူသားတစ်ယောက်ဖြစ်နေရှင်သန်ခွင့်ရတယ်အင်မတန်တန်ဖိုးကြီးတယ်လောကကြီးမှာတတ္တဝါတွေအများကြီးရှိတယ်အထူးသဖြင့်တော့အပေပုံသားတွေကများတာပဲနော်ဟောဒီတတ္တလောကကြီးမှာဒုက္ခတိပုံသားဆိုတာနည်းနည်းလေးရယ်ဒုက္ခတိပုံသားတွေပဲများတယ်အဲ့ဒါတော့များတဲ့တတ္တလောကကြီးထဲမှာကိုယ်စီသိတဲ့သိလိုက်တာကိုသိနိုင်ခွင့်ရှိတယ်အသိဉာဏ်နဲ့ပြည့်စုံတဲ့လူသားတစ်ယောက်ဖြစ်နေရှင်သန်ခွင့်ရတယ်ဒီအခြေအနေကောင်းလေးကိုအချင်းဒီဖြုံးပြီးမဖြစ်တဲ့ဘူးဆိုတာကိုပြောချင်လို့ဒါကိုပြောနေတာနော်ကိုယ်ဒီတတ္တဝါအမျိုးမျိုးနှိမ့်ကြတဲ့တတ္တဝါအမျိုးမျိုးရှိတဲ့အနက်မှာကိုယ်ဒီမြင့်မြတ်စင်ကြယ်တဲ့အသိဉာဏ်နဲ့ပြည့်စုံတဲ့လူသားတစ်ယောက်ဖြစ်နေရှင်သန်ခွင့်ရတယ်နောက်ထပ်တစ်ဆင့်တက်ပြီးတော့တွေးပါဦးလူမရိုးရိုးလူမဟုတ်အင်မတန်မှန်ကန်တဲ့ပြည့်စုံတဲ့ဒုက္ခတွေကိုပြည်လည်သွားစေနိုင်တဲ့ချမ်းသာဒုက္ခနဲ့ပြည့်စုံအောင်နိလန်းကောင်းတွေကိုညွှန်ကြားပေးနိုင်တဲ့ဗုဒ္ဓမြတ်စွာသာသနာရဲ့အတွင်းမှာကိုယ်ဒီလူလာဖြစ်ရတယ်လူမရိုးရိုးလူမဟုတ်ဘူးလို့ဦးဇင်းပြောလိုက်တယ်နော်ကိုမြင့်မြတ်ခြင်းတယ်ဆိုရင်စိတ်တော့မြင့်မြတ်နိုင်ခွင့်ရှိတဲ့အခွင့်အရေးအပြည့်အဝရှိတဲ့လူသားတရားပြီးတဲ့မြင့်မြတ်ခြင်းတယ်ဆိုတာကလွယ်တဲ့မြင့်မြတ်မှုဟာအခရင်ဆုံးပဲအဲ့ဒီအခရင်ဆုံးကိစ္စဒီမတင်ကြားဘဲနဲ့တက်ဖို့ဆိုတာဘယ်လိုမှဖြစ်နိုင်လဲကျန်တဲ့ဟုတ်လားအဲ့တော့တကယ်ဖြစ်ဖို့တန်တရားဝတ်ကလွတ်ဖို့မြင့်မြတ်ဖို့စင်ကြယ်ဖို့ဆိုတဲ့တကယ်အရေးကြီးတဲ့အဓိကကျတဲ့တန်ဖိုးအကြီးဆုံးအရာကြီးကိုရကျင်နေဆိုရင်သင်ကြားမှုမပါဘဲနဲ့ရနိုင်မှာမလားမရနိုင်ဘူးအဲ့ဒါလေးဖြစ်ဖို့အတွက်အပြည့်အစုံသင်ကြားပေးထားတာမြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးကဟုတ်လားအဲ့ဒါတော့ကောင်းတဲ့အခြေအနေဒကာမတို့ဦးဇင်းတို့ရထားတယ်တတ္တဝါတွေအများကြီးရှိတဲ့သူတပြင်းယုံညံ့တဲ့တတ္တဝါတွေအများကြီးရှိတဲ့လောကကြီးထဲမှာကိုယ်ဒီအသိဉာဏ်ရှိတဲ့မြင့်မြတ်စင်ကြယ်မှုကိုလုံနိုင်ခွင့်ရှိတဲ့လူသားတစ်ယောက်ဖြစ်နေရှင်သန်ခွင့်ရတယ်ပထမအချက်ဟုတ်လားအဲ့လိုလူသားဖြစ်တဲ့နေရာမှာတောင်မှရိုးရိုးလူသားမဟုတ်ဘဲနဲ့တန်ရှင်းစင်ကြယ်တဲ့အဆုံးအမကောင်းသာသနာရဲ့အတွင်းမှာကိုယ်ဒီလူဖြစ်ရတယ်ဒီလောက်ကောင်းနေတဲ့အခြေအနေကိုဘာမဟုတ်တဲ့ကိစ္စတွေအတွက်နဲ့ကုန်ခန်းစေသင့်ပါလားလို့စဉ်းစားသင့်မို့လားစဉ်းစားသင့်တယ်ဒါကြောင့်ဘုရားတော်သူတော်ကောင်းတို့တေချာပေါက်ပျက်စီးသွားမယ်တေချာပေါက်ဆွန့်လွတ်ထားခဲ့ရမယ်တသက်စာမျှတာခိုင်မာတယ်လို့ပြောလို့ရတယ်တချို့ຢာတွေဆိုတသက်စာတော့မခိုင်မာပါဘူးနော်အဲ့လိုတေချာပေါက်ပျက်စီးသွားမယ်အရာတွေအတွက်နဲ့မေ့လျော့နေခြင်းဒီမသင့်လို့ဦးဇင်းတို့ကျမ်းစာတွေထဲမှာတော့အဲ့လိုပြောထားတာရှိတယ်ဟုတ်ရဲ့လားဒါကြောင့်ဘုရားတော်သူတော်ကောင်းတို့ကိုယ့်ရဲ့ရထားတဲ့ဘဝရဲ့တန်ဖိုးဘာသာသာနာရဲ့တန်ဖိုးကိုအသေးစိတ်သိမြင်နားလည်အောင်ကြိုးစားပြီးတော့ဒီဘဝဒီသာသနာနဲ့ထိုက်တန်တဲ့အလုပ်တွေကိုငါလုပ်မယ်လို့ဒီလိုစဉ်းစားပြီးတော့မမိမလျော့မပေါ့မဆကြိုးစားကြဖို့မလိုဘူးလားလိုတယ်ဟုတ်ရဲ့လားအေးမိနေမယ်ဆိုရင်တော့ပိဋကပေါင်းသူတော်ကတော့ဒုက္ခတွေနဲ့ကြံနေခဲ့မှာပဲဦးဇင်းတို့ဓမ္မပဒပါဠိတော်မှာမြတ်စွာဘုရားဟောထားတာလေးတစ်ခုရှိတယ်အပမတောပမတိတုသုတ်တေတုဘဟုဇာကရောအပလသောဝတိကသောဟိတဝါယာတိသူမေဒသောဒီကထာလေးအိဗေတော်တော်ကောင်းတယ်ဗျမေ့တဲ့လူနဲ့မမေ့တဲ့လူဆိုတာတဲ့အိတ်နေတဲ့လူနဲ့နိုးနေတဲ့လူတို့ကွာခြားတယ်တဲ့အိတ်နေတဲ့လူဟာဓမ္မတို့စဉ်းစားကြည့်အသေးကောင်းလို့ပဲဟုတ်ရဲ့လားဘာတုတ်တက်မှုကြီးပွားမှုဘာလို့မှသူမလုပ်နိုင်ဘူးဒီတိုင်းနေတာနော်ဒါကြောင့်မြတ်စွာဘုရားကအိပ်ပျော်ခြင်းကိုဘဝရဲ့မြုံနေတဲ့အခြေလို့ဟောတယ်ဘာအကျိုးမှမရှိဘူးပေါ့အလုပ်တွေလုံးဝလို့ပင်မလုံးလို့မဖြစ်မနေခန္ဓာကိုယ်ကြီးကလိုအပ်လို့အနာယူလို့သာယူနေကြရတာအိပ်ပျော်ခြင်းမှာဘာအကျိုးကျေးဇူးမှမရှိဘူးမေ့လျော့ခြင်းဟာအိပ်ပျော်ခြင်းနဲ့တူတယ်ဘာအကျိုးမှမရှိဘူးမမေ့မလျော့ခြင်းဒီနိုးချခြင်းနဲ့တူတယ်ဘာမဆိုဖြစ်နိုင်တယ်မမေ့မလျော့ခြင်းဒီနိုးချခြင်းနဲ့တူတယ်
နိုးနေတဲ့လူနဲ့အိတ်နေတဲ့လူကွာတယ်လို့မေ့တဲ့လူနဲ့မမေ့တဲ့လူကွာတယ်တဲ့အဲ့ဒီမှာဘာဆက်ပြီးတော့ပြောထားလို့ဆိုတော့မမေ့မလျော့မပေါ်မဆတတိတရားရှိတဲ့ပုဂ္ဂိုလ်ဒီမေ့လျော့နေတဲ့ပုဂ္ဂိုလ်ကိုဆင်းရဲလာတဲ့တန်လျာထဲမှာခြံထားခဲ့ပြီးတော့သူဟာမြင့်မြတ်ရာကိုသွားလိမ့်မယ်တဲ့ဥပမာအင်မတန်အားကောင်းတဲ့အင်မတန်လျင်မြန်တဲ့အစွမ်းတတ္တိနဲ့ပြည့်စုံတဲ့အာဇာနည်သိန်းတော်မြင်းသည်အားမရှိတဲ့မြင်းပိတ်မြင်းလိန်ကိုခြံထားခဲ့တယ်လို့မျိုးတဲ့ဟိုကလေးရဲ့လျင်မြန်ခြင်းမျိုးနဲ့တစ်ခနဲ့နေအောင်သွားလိုက်ပါဟုတ်လားဒီကဘာဖြစ်နေတော့အားမရှိဘဲနဲ့ပိတ်ပိန်လိန်လိန်ရှုနာဆိုင်ကုန်ကြံနေရမှာဟုတ်ရဲ့လားမေ့တဲ့လူနဲ့မမေ့တဲ့လူကအဲ့လောက်ကွာတယ်လို့မြတ်စွာဘုရားဟောထားတယ်နော်ဒါကြောင့်မမေ့မလျော့ခြင်းကိုကြိုးစားအထောက်ဖို့မလိုဘူးလားလိုတယ်မမေ့မလျော့ခြင်းဆိုတာတကယ်စင်စစ်အဖို့နဲ့ကထိုက်တန်တဲ့ယန္တာပစ္စည်းလို့တန်ဖိုးကြီးတယ်လို့နားလည်ထားတဲ့ဟုတ်ရဲ့လားမြတ်စွာဘုရားပဲဟောထားတာပါအဲ့ဒီဥပမာကပမာရမနုယုံစံတိပံလာဒုံမေတိနောဇနာအပမာတင်္စမေရာဝိတနံတိထံဝရကတိအသိဉာဏ်မရှိမိုက်တဲ့ပုဂ္ဂိုလ်တွေဟာမေ့လျော့ဖို့ပဲအားထုတ်နေကြတာတဲ့သိလားအသိမရှိတဲ့လူတွေကမေ့ဖို့ပဲအားထုတ်နေကြတာမေ့ရင်းနဲ့မေ့တဲ့အကြောင်းကိုပဲဖမ်းနေတာပေါ့ဆိုကြပါစို့မေ့လျော့ခြင်းဒီနောက်ထပ်မေ့လျော့ဖို့အတွက်အကြောင်းတစ်ခုဖြစ်တတ်တယ်ဒီစကားကိုနားလည်ဖို့နည်းနည်းတော့အသေးစိတ်ပြောမှဖြစ်မယ်ဟုတ်လားမေ့လျော့ခြင်းဒီပင်လေမေ့လျော့ခြင်းရဲ့အကြောင်းဖြစ်တတ်တယ်နော်ကိုကဆိုကြပါစို့ဒီအကုသိုလ်တရားတွေကိုဖယ်ရှားဖို့ကုသိုလ်တရားတွေကိုကြိုးစားဖို့ဒါကိုမေ့နေတဲ့အချိန်မျိုးမှာဒီပြင်အပြစ်မရှိတဲ့ကိစ္စတွေကိုလုံးဝရင်းနဲ့ဟာအဲ့ဒါတွေတက်ပဲဆင်ကဲဆက်လုပ်ရင်းနဲ့မေ့ခြင်းဒီပင်လည်းထပ်မေ့ဖို့ရအကြောင်းကိုဖမ်းလာတဲ့သဘောမျိုးဟုတ်ရဲ့လားအဲ့တော့မိုက်တဲ့ပုဂ္ဂိုလ်တွေဟာအသိမရှိတဲ့ပုဂ္ဂိုလ်တွေဟာအဲ့ဒါလိုပဲမေ့ဖို့အတွက်ပဲအဖမ်းမှကြိုးစားနေတာတဲ့ဉာဏ်ရှိတဲ့အသိရှိတဲ့ပုဂ္ဂိုလ်တွေဒီသားနဲ့မမေ့မလျော့ခြင်းကိုတိဋ္ဌံဒဏံဝရခတိနော်ဒဏံတိဋ္ဌံဝရခတိမြင့်မြတ်တဲ့အဖို့တက်ကထိုက်တန်တဲ့ယတနာပစ္စည်းကိုစောင့်ရှောက်တယ်လို့မျိုးစောင့်ရှောက်ကြတာတဲ့ဟုတ်ရဲ့လားဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့မမေ့မလျော့မပေါ်မဆတတိတရားအရေးမကြီးဘူးလားအရေးကြီးတယ်မေ့နေရင်တော့အကုသိုလ်မျိုးစုံဖြစ်ပြီးတော့ဘေးမျိုးစုံတက်မှာပဲမမေ့မလျော့မပေါ်မဆနေမယ်ဆိုရင်တော့ကုသိုလ်မျိုးစုံဖြစ်ပြီးတော့အကုသိုလ်မျိုးစုံကိုပယ်ရှားပြီးတော့ဘေးကင်းရာကိုရောက်မှာပဲဟုတ်ရဲ့လားဒါကြောင့်မမေ့မလျော့မပေါ်မဆနေဖို့အရေးကြီးပါလေဒီနေရာမှာဦးဇင်းတို့မမေ့မလျော့မပေါ်မဆနေဖို့ဆိုရင်လည်းပဲမေ့လျော့ခြင်းရဲ့အပြစ်မမေ့မလျော့ခြင်းရဲ့အကျိုးကျေးဇူးတွေကိုနားလည်ဖို့လည်းလိုမယ်အဲ့ဒါကိုနားလည်ရင်နားလည်သလောက်မမေ့မလျော့ကိုကြိုးစားမယ်မေ့မေ့လျော့နေတဲ့အကျင့်တွေကိုဖြောက်မယ်ပေါ့ဟုတ်ရဲ့လားအဲ့ဒီတော့ဦးဇင်းတို့မေ့လျော့ခြင်းရဲ့အပြစ်အနာစာမမေ့မလျော့ခြင်းရဲ့ဂုဏ်ကျေးဇူးကိုနှိုင်းရှင်ပြီးတော့ပြထားတဲ့ဂါထာလေးတစ်ပုဒ်ဦးဇင်းတို့ပြောနေကြပါပဲတော်တော်ကြိုက်တယ်ဒကာဓမ္မတို့လည်းကြားဖို့ပြီးသားပါဒီဂါထာလေးကြားဖို့နာဝအင်မတန်များတယ်ဒကာထာမှ၄ပါးတာပဲရှိတယ်အဲ့ဒီ၄ပါးတာတဲ့နဲ့တကယ်ထိပြီးအောင်ပြောနိုင်တယ်မေ့လျော့ခြင်းရဲ့အပြစ်မမေ့မလျော့ခြင်းရဲ့အကျိုးကျေးဇူးနော်ဗာပြောထားတယ်ဆိုတော့ဦးဇင်းရုပ်ပြလိုက်ရင်တော့ဒီဂါထာလေးကိုဒကာဓမ္မတို့ရဲ့နှုတ်ထဲမှာရှိကောင်းရှိပါလိမ့်မယ်ဟုတ်လားအပမဒောအမတံပတံပမာဒောမေစုနောပတံအပမထာနာမိယန္တိယေပမထာယထာမတာတဲ့ရဘူးတယ်ဟုတ်လားဒီဂါထာလေးကဘာကြီးကိုအလင်းတက်ရစီတဲ့ဂါထာတဲ့နော်တိရိဓမ္မသောကမင်းကြီးသန္တာသောကမင်းကြီးဘဝတိရိဓမ္မသောကမင်းကြီးမဖြစ်ခင်ပေါ့ဟုတ်လားနော်တဘောလေးကိုပဲသူကကြမ်းထမ်းတဲ့မင်းစက်သေးရှိတဲ့မင်းလို့နာမည်တွေကမျိုးမျိုးရတာဟုတ်အဲ့တော့သူ့ရဲ့လူဖြစ်တဲ့ဒီယောဒသာမဏေကဒီဂါထာလေးကိုဟောလို့တိရိဓမ္မသောကမင်းကြီးကတိရိဓမ္မသောကမင်းကြီးရဲ့လို့တိုင်းပြုပြည်ပြုသာသနာပြုလူသားတွေအတွက်အကျိုးများတဲ့ကမ္ဘာလောကဓာတ်ကြီးကိုဘုရားမြတ်စွာသာသနာတွေကိုကျေပြတ်အောင်ပြုနိုင်ခဲ့တဲ့မင်းတစ်ပါးအဖြစ်ကိုရောက်သွားတာဒီဂါထာလေးရဲ့ကျေးဇူးပေါ့နော်နောက်ပြီးတော့ဦးဇင်းတို့အရှင်အရဟံကအနောဒကမင်းကြီးကိုဒီဂါထာလေးကိုဟောလို့အကြီးကြီးတွေကိုကိုးဝယ်နေရကနေပြီးတော့ထေရဝါဒဗုဒ္ဓသာသနာထွန်းကားအောင်ကြိုးစားခဲ့တာဒီဂါထာလေးရဲ့ကျေးဇူးပေါ့ဟုတ်ရဲ့လားဒါကြောင့်ဒီဂါထာလေးကိုဦးဇင်းတို့အင်မတန်ပြန်လို့ပါတယ်အပမဒောအမတံပတံပမာဒောမေစုနောပတံအပမထာနာမိယန္တိယေပမထာယထာမတာဒါလေးကိုဦးဇင်းတို့ဒီကုန်းချုပ်နည်းနည်းလေးရှင်းပြနေတယ်နော်မိမိလျော်ရောပေါ်ပေါ်ဆဆနေတဲ့အကျင့်တွေကိုတတ်နိုင်တဲ့များဖြောင်းနိုင်ဖို့မမိမလျော်မပေါ်မဆနေနိုင်ကြဖို့တွန်းအားပေးစီဖို့အတွက်ဒီဂါထာလေးကိုရှင်းပြနေတာဟုတ်လားအပမဒောမမိမလျော်မပေါ်မဆဆိုတဲ့တတိတရားသည်
အမတံပဒံမတေယနိဗ္ဗာန်ရဲ့အကြောင်းပါပေသည်အပမာဒဆိုတဲ့မမိမလျော့ခြင်းဒီမတေယနိဗ္ဗာန်ရခြင်းရဲ့အကြောင်းတဲ့စိတ်ထဲမှာတေးပြီးတော့မှတ်ထားလိုက်ပါနော်ပမာဒောမေစုနောဗရံပမာဒောမိလျော့ခြင်းဆိုတဲ့သဘောတရားကတော့မေစုနောဗရံအမှန်မှန်သိခြင်းရဲ့အကြောင်းတရားပါပေသည်ဟောမိလျော့ခြင်းကတော့သိခြင်းရဲ့အကြောင်းမမိမလျော့ခြင်းကတော့မသိခြင်းရဲ့အကြောင်းမဆန့်ကျင်ဘူးလားဆန့်ကျင်တယ်နော်မမိမလျော့မကောမဆန်နေမှကုသိုလ်တရားတွေပြည့်စုံပြီးတော့အဲ့ဒီကုသိုလ်တရားတွေရင့်ကျက်လာပြီးပြည့်စုံလာပြီးဆိုတော့မှမဲ့ဉာဏ်ပူဉာဏ်ရပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုပြီးတော့ဒုက္ခကတိငြိမ်းရမှာသိခြင်းကလွတ်ကြမှာဟုတ်ရဲ့မဟုတ်လားဒါကြောင့်မမေ့ခြင်းသည်ကုသိုလ်ကောင်းမှုတွေကနေတစ်ဆင့်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့အတွက်ကြောင့်မသေးရာကိုရောက်စေတတ်တဲ့မသေးတတ်တဲ့သဘောတရားနော်နိဗ္ဗာန်ဆိုတာကုသိုလ်တွေစုံမှရမှာနော်တဲ့ခိုင်းမိုင်းများအထူးသဖြင့်လောကုတ္တရာကုသိုလ်ရမှာနိဗ္ဗာန်ကိုမျက်မှောက်ပြုလို့ရတာမဟုတ်လားဟုတ်ရဲ့လားအေးအဲ့လိုကုသိုလ်မျိုးစုံဆိုတာကလည်းမမေ့မလျော့ခြင်းကိုအခြေခံမှဖြစ်နိုင်တာမဟုတ်လားမမေ့မလျော့ခြင်းရှိရင်ကုသိုလ်မျိုးစုံဖြစ်မယ်ကုသိုလ်မျိုးစုံဖြစ်ရင်နိဗ္ဗာန်ကိုမျက်မှောက်ပြုရမယ်နိဗ္ဗာန်ကိုမျက်မှောက်ပြုရရင်တော့အနည်းဆုံးသောတာပတိမဉ္ဇဉ်ပူဇာလုံးနဲ့မျက်မှောက်ပြုရတယ်ဆိုရင်ကိုပဲ9ရက်ဘဝလောက်သိပြီးရင်နောက်ထပ်သိရတဲ့အကြောင်းရှိတော့အရဟတမဉ္ဇဉ်အရဟတပူဉ္ဇဉ်နဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မယ်ဆိုရင်တော့ဒီဘဝသုတိရဲ့ခြားပဲမှာနောက်ထပ်သိရတဲ့အကြောင်းရှိတော့ဒါကြောင့်မမေ့မလျော့ခြင်းဒီကုသိုလ်ကောင်းမှုတွေပြည့်စုံရာကနေတစ်ချက်နိဗ္ဗာန်ကိုမျက်မှောက်ပြုစေတဲ့အတွက်ကြောင့်မသေးခြင်းရဲ့အကြောင်းတဲ့ဟုတ်ရဲ့လားမေ့လျော့ခြင်းကြတော့အဲ့လိုမဟုတ်မေ့လျော့ခြင်းကြတော့အကုသိုလ်တွေကိုဖြစ်မယ်မေ့လျော့ရင်အကုသိုလ်ဖြစ်မှာပေါ့ဘဝရဲ့တန်ဖို့ဘာသာရဲ့တန်ဖို့နားမလဲမိမိရောရောပေါ်ပေါ်ဆဆလိုပဲနေသွားမယ်ဆိုရင်တော့အကုသိုလ်မျိုးစုံဖြစ်မယ်ကုသိုလ်မျိုးစုံနဲ့လွဲမယ်အဲ့ဒီတော့တန်တရားမှာအဖန်ဖန်ခန္ဓာတွေရပြီးတော့ရတိုင်းသောခန္ဓာတွေသိခြင်းဖြစ်တာနဲ့အဆုံးတိုင်းရနေတယ်ဟုတ်ရဲ့လားဒါကြောင့်ဘုရားတို့ဓမ္မပဒပါဠိတော်မှာလည်းဟောထားတာရှိတယ်မနုဇန္တာပမတ္ထဇာရိနောတဏဝတ္တိမာလုဝါဝိယသောပလဝတိဟူရာဟူရံဖလမိစ္ဆဝဝဏတမိဝဟန္တရောဒီကထာလေးရှိမိနေတဲ့တတ္တဝါအတွက်လိုချင်မမောတယ်ဆိုတဲ့တဏှာဟာအဖန်မှန်ဖြစ်မယ်တဲ့ဟုတ်တာပေါ့မိနေတဲ့ပုဂ္ဂိုလ်ကသဘာဝတရားခန္ဓာရဲ့သဘောတရားတွေကိုအမှန်တိုင်းသိမြင်နားလည်အောင်သူ့မှာကြိုးစားမှုရှိမှာမဟုတ်ဘဲကိုဘဝရဲ့အကြောင်းခန္ဓာရဲ့အကြောင်းကိုအမှန်တိုင်းမသိဘူးဆိုရင်တော့လိုချင်မမောတယ်ဆိုတဲ့တဏှာတွေကတော့ဖြစ်တော့မှာပဲလေမိနေရင်အဝိဇ္ဇာကနေတစ်ဆင့်တဏှာလောဘဆိုတာတွေဟာတဲ့မာနုဝဝိယနွယ်ချုံပုံကြီးတစ်ခုလို့အကြီးကြီးဖြစ်လာလိမ့်မယ်ရှုပ်ထွေးလာလိမ့်မယ်တဲ့မိနေတဲ့တတ္တဝါအတွက်အလိုဆန္ဒဆိုတဲ့တဏှာလောဘတွေဟာချုံပုံကြီးတစ်ခုလို့ကြီးကျယ်ရှုပ်ထွေးလာလိမ့်မယ်တဲ့ဟုတ်လားအဲ့လိုရှုပ်ထွေးလာရင်ဘာဖြစ်မလို့ဆိုတော့သောပလဝတိဟုရာဖလမိစ္ဆဝဝဏတမိဝန္တရောတဲ့တိုးထဲမှာတည်ပြီးလို့ရင်လို့တကိုင်းကနေတကိုင်းတပင်ကနေတပင်ခုံကူးနေတဲ့မြောက်တကောင်လို့ဒီဘဝကနေဟိုဘဝကနေဒီဘဝပေါင်းများစွာရပြီးတော့ဒီကနေဟိုကနေဒီအဖြစ်ပေါင်းများစွာဖြစ်ပြီးတော့ရတိုင်းသောဘဝတွေမှာတည်ခြင်းဖြစ်တာနေဆုံးတတ်ရလိမ့်မယ်ဟုတ်ရဲ့လားအဲ့ဒီကာထာလေးလည်းကောင်းတယ်နော်ဟုတ်ရဲ့လားမိနေတဲ့ပုဂ္ဂိုလ်ဒီအလိုဆန္ဒဆိုတဲ့တဏှာလောဘတွေဟာခြုံမုံကြီးတစ်ခုလိုရှုပ်ထွေးကြီးကျယ်ဖြစ်လာပြီးတော့တည်ပြီးလိုတဲ့မြောက်တွေတကိုင်းကနေတကိုင်းတပင်ကနေတပင်ကူးနေတယ်လို့တဘဝပြီးတဘဝဘဝတွေအမျိုးမျိုးရပြီးတော့ရတိုင်းသောဘဝတွေမှာပြေးကြရလိမ့်မယ်ဒါကြောင့်မေ့လျော့ခြင်းဒီတည်ခြင်းရဲ့အကြောင်းခုနကထာလေးကိုမျက်ခြေမပြတ်နဲ့နော်အပမလောအမတံပဒံမမေ့ခြင်းကတော့နိဗ္ဗာန်ရဲ့အကြောင်းမတရားရဲ့အကြောင်းပေါ့ပမာတော့မစ္ဆုနောပဒံမေ့ခြင်းကတော့သိခြင်းရဲ့အကြောင်းဟောတတွဲနှစ်ပါးတာတည်းနဲ့နော်တတွဲရှိသွားပြီနော်ဆန့်ကျင်ဘက်ဖက်နော်မမေ့ရင်မသိဘူးမေ့ရင်သိမယ်ဟုတ်ရဲ့လားအေးတတွဲနောက်တတွဲနောက်နှစ်ပါးတာကဘုလို့တောင်စိတ်ဝင်စားတဲ့အကောင်းတယ်အပမာတော့အမတံပဒံပမာတော့မစ္ဆုနောပဒံဒီတိပြောပြီနော်အပမတ္ထာနာမိယံတိယေပမတ္ထာယထာပတံအပမတ္ထာမမိမလျောသောပုဂ္ဂိုလ်တို့သည်နမိယံတိမသေးနိုင်ကြလေကုန်ယေပမတ္ထာယထာပတံမိလျောနေသောတတ္တဝါတို့သည်တည်သောသူတို့နှင့်တူကြကုန်၏ဒါကအဓိပ္ပာယ်တစ်မျိုးဗျဒီအဓိပ္ပာယ်ချက်ဦးစင်းကနောက်ပြောမဲ့အဓိပ္ပာယ်ကိုပို့ချိုက်တယ်ဒီအစပြောလိုက်တဲ့အဓိပ္ပာယ်ကဘာလဲဆိုတော့မမေ့ရင်မသေးနိုင်ဘူးမေ့ရင်တော့လူတွေနဲ့တူတယ်လို့သူကဒါပြောတာအဲ့ဒီအဓိပ္ပာယ်နဲ့အခုဦးဇင်းဆက်ပြောမဲ့အဓိပ္ပာယ်အဲ့ဒါကိုဦးဇင်းကပို့ချိုက်တယ်အဓိပ္ပာယ်တွေကသူတို့တရားနည်းအရာစာပေနည်းအရာတခါတလေအဲ့လို
နှစ်မျိုးတော့အလေးပဲကောက်ရတာလေးလည်းရှိတာဟုတ်ဟုတ်ရဲ့လားဒီအခုပြောမဲ့အလေးပဲကိုဦးဇင်းကပို့ကြိုက်တယ်ဘာပြောလဲဆိုတော့ရေကျင်ပုဂ္ဂိုလ်တို့သည်ပမတ္ထမေ့လျော်၍နေကြကုန်၏တေထိုမေ့လျော်၍နေသောတတ္တဝါတို့သည်ယထာမတသေကြကုန်သကဲ့သို့အပမတ္ထမမေ့မလျော်သောပုဂ္ဂိုလ်တို့သည်နဗိယံတိမသေးနိုင်ကြလေကုန်ဒီလေးပဲဒီကိုပို့ကြိုက်တယ်ဒါကိုဦးဇင်းရှင်းရှင်းလင်းလင်းဖြစ်အောင်ပြောမယ်နော်မေ့သောပုဂ္ဂိုလ်တွေသေကြသလိုမျိုးမမေ့တဲ့ပုဂ္ဂိုလ်တွေမသေနိုင်ဘူးတဲ့အဓိပ္ပာယ်ကဘာပြောရလဲဆိုတော့မမေ့တဲ့ပုဂ္ဂိုလ်ရဲ့သေခြင်းဟာမေ့တဲ့ပုဂ္ဂိုလ်ရဲ့သေခြင်းဟာဆိုးဝါးတယ်ပေါ့နော်မိမိရောပေါ်ပေါ်ဆန်းဆန်းဘဝမှာနေသွားတဲ့ပုဂ္ဂိုလ်ရဲ့သေခြင်းဟာမကောင်းဘူးပေါ့ဆိုးဝါးတယ်ပေါ့အဲ့လိုမေ့တဲ့ပုဂ္ဂိုလ်ရဲ့ဆိုးဝါးတဲ့သေခြင်းမျိုးမမေ့တဲ့ပုဂ္ဂိုလ်ကအဲ့ဒီပုံစံမျိုးမသေနိုင်ဘူးတဲ့ဆိုလိုတာကမေ့တဲ့လူနဲ့မမေ့တဲ့လူသေခြင်းမတူနိုင်ဘူးလို့ပြောတာသဘောပေါက်ရဲ့လားမေ့တဲ့ပုဂ္ဂိုလ်ရဲ့သေခြင်းကတော့ဆိုးဆိုးဝါးဝါးဖြစ်လိမ့်မယ်မမေ့တဲ့ပုဂ္ဂိုလ်ရဲ့သေခြင်းကတော့ကောင်းကောင်းမွန်မွန်ဖြစ်လိမ့်မယ်ဆိုရမှာစို့မေ့နေတဲ့ပုဂ္ဂိုလ်တွေကအကုသိုလ်တွေပြုမိမှပြောမိမှတွေးမိမှတွေအများကြီးရှိမှာပဲကုသိုလ်တရားတွေကိုလက်လွတ်ဆုံးရှုံးသွားတာတွေအများကြီးရှိမှာပဲအဲ့တော့ဒေဂာနီးမှာငါပြုမိမှလေခြင်းပြောမိမှလေခြင်းလူဘဝရောက်တော့ရောက်ခဲ့ငါအကုသိုလ်တွေအများကြီးပြုခဲ့မိတကူလို့နှလုံးမသားရမှုမဖြစ်ပေဘူးလားအဲ့ဒီနှလုံးမသားရမှုနဲ့သိရင်ကောင်းသောသိခြင်းဖြစ်နိုင်မလားဖြစ်နိုင်ဒါမေ့တဲ့ပုဂ္ဂိုလ်ရဲ့သိခြင်းမကောင်းနိုင်ဘူးနော်နောက်ပြီးတော့မေ့တဲ့ပုဂ္ဂိုလ်ဟာကုသိုလ်ကောင်းမှုတွေကိုထိုက်တန်အောင်သူပြုခဲ့ရမှာမဟုတ်သူဘဝဟာမေ့လျော့နေတာနဲ့ဒီပြင်အရေးမကြီးတာတွေကိုပဲအရေးကြီးတယ်ထင်ပြီးတော့ကုန်ခဲ့တဲ့အချိန်တွေများမှာပေါ့ဟုတ်ရဲ့လားအဲ့လိုမျိုးဖြစ်တော့ငါဒီလူဘဝနဲ့ထိုက်တန်တဲ့အလုပ်ရင်းမြစ်စင်ကြယ်တဲ့သာသနာနဲ့ထိုက်တန်တဲ့အလုပ်ငါဒီကောင်းတဲ့အလုပ်တွေကိုဘာမှမမြင်ရမလုပ်ခဲ့ရပါလားငါဆုံးရှုံးခဲ့ပါလားငါအခွင့်အရေးကိုလက်လွတ်ခဲ့ရပါလားငါအဖို့နဲ့ကထိုက်တန်တဲ့တန်ဖိုးရှိတဲ့ဘဝကိုဘာမဟုတ်တဲ့ကိစ္စတွေအတွက်ငါအသုံးချခဲ့ပါလားလို့နောင်တတွေနဲ့ပူပူလောင်လောင်သိရတတ်တယ်အချုပ်ပြောရရင်တော့မေ့တဲ့ပုဂ္ဂိုလ်ဟာပေးတဲ့ရင်မဟုတ်တာလုပ်ပြီးလို့ပူရတာရှိမယ်ဟုတ်တာလက်လွတ်ခဲ့လို့ပူရတာရှိမယ်အကုသိုလ်တွေလုပ်ခဲ့လို့ပူရတာရှိမယ်ကုသိုလ်တွေလက်လွတ်ခဲ့လို့ပူရတာရှိမယ်ဘယ်လိုအကြောင်းကြောင့်ပဲသူပူသူ့အတွက်သိခြင်းဟာမကောင်းနိုင်ဘူးဟုတ်ရဲ့လားဒါတနည်းပြောတာနော်နောက်တနည်းမေ့လျော့တဲ့ပုဂ္ဂိုလ်တွေသိခြင်းမကောင်းနိုင်တာတခုရှိသေးတယ်အဲ့ဒါကဘာလဲဆိုတော့မေ့နေလို့ရှိရင်ဘဝရဲ့ခန္ဓာရဲ့သဘောအမှန်ကိုမသိတဲ့အတွက်ကြောင့်ဆွဲလန်းမှုအင်မတန်ကြီးပဲပေတတို့သဘောပေါက်ပဲချိန်ပါလေနော်မေ့နေတဲ့ပုဂ္ဂိုလ်ဒီခန္ဓာရဲ့ဒီဘဝရဲ့ဒီလောကရဲ့အနှစ်မရှိတဲ့သဘောဆင်းရဲတဲ့သဘောမမြင်တဲ့သဘောအဲ့ဒီမကောင်းတဲ့ဒုက္ခသဘောတွေကို तू ကောင်းကောင်းမွန်မွန်သိမှာမဟုတ်မေ့နေတဲ့အတွက်ကြောင့်အမှန်တရားတွေကို तू သိမှာမဟုတ်နော်အဲ့လိုအမှန်တရားကိုမသိရင်သူ့မှာဆွဲလန်းမှုအကြီးကြီးရှိလိမ့်မယ်ဒီဘဝဒီခန္ဓာကိုတကယ်အထင်ကရအကြီးအကျယ်တန်ဖိုးထားတဲ့တကယ်ကိုဒါကြီးကိုဆွဲလန်းထားလိမ့်မယ်သဘောပေါက်ရဲ့လားမေ့နေရင်ခန္ဓာရဲ့သဘောဘဝရဲ့သဘောကိုအမှန်တိုင်းမသိတဲ့အတွက်ကြောင့်ဆွဲလန်းမှုကြီးလိမ့်မယ်ဆွဲလန်းမှုကြီးသောပုဂ္ဂိုလ်သည်သူဆွဲလန်းထားသောအရာပျက်စီးတော့မဲ့အခါကာလမျိုးမှာသေချာပေါ့စိုးရိမ်ပူဆွေးမှုဖြစ်မယ်ဒါဘယ်သူမှမငြင်းနိုင်ဘူးနောက်တစ်ခါကြီးမှရင်များခုဒီကမှတို့ဦးဇင်းတို့ကုသစဉ်နေနော်ဆွဲလန်းမှုရှိတယ်နော်အဲ့ဒီဆွဲလန်းမှုမှာအပြစ်ရှိတယ်ဗျာကိုယ့်ကိုဆွဲလန်းတာဘာဖြစ်လဲမလဲအဲ့ဒီဆွဲလန်းတဲ့ကိုဒုက္ခပေးမှာဟုတ်ရဲ့လားဘာဖြစ်လို့လဲဆိုကိုဆွဲလန်းတဲ့အရာကြီးကပျက်စီးမဲ့အရာဖြစ်နေလို့ပဲအဲ့ဒါဒီနေ့ပျက်စီးတော့မှဆိုတာမျိုးအချက်ပြလာပြီဆိုရင်ကိုပဲမနေနိုင်မထိုင်နိုင်ဖြစ်တော့မှာသိကြပါစို့တရားဓမ္မတို့တင်စာလိုယောဂမျိုးဟုတ်ရဲ့လားကုမရတဲ့ယောဂလိုဟာမျိုးဖြစ်တယ်လို့ပြန်စိတ်ကူးလေးနဲ့ကြားကြည့်ပါလားစိတ်ကဘယ်လိုဖြစ်သွားမလို့တုံ့လောက်သွားမယ်ဟောဆိုဒီခန္ဓာကြီးကိုဆွဲလန်းထားတယ်မက်မောထားတယ်တွေ့တာထားတယ်ရှိရနော်အဲ့တော့တကယ်တမ်းကပျက်စီးလို့ဒုက္ခရောက်တာမဟုတ်ဘူးပျက်စီးမဲ့အရာကြီးကိုဆွဲလန်းထားလို့ဒုက္ခရောက်တာပျက်စီးလို့ဒုက္ခရောက်တာဆိုရင်တော့ကုသားစရာနည်းကမရှိဘူးဘာလို့ဆိုပျက်စီးမှာပဲလေပျက်စီးလို့ဒုက္ခရောက်သဏ္ဍာန်ဆိုရင်တော့ပျက်စီးကြမှာပဲဟုတ်ရဲ့လားအဲ့တော့ပျက်စီးလည်းပဲဒုက္ခမရောက်အောင်နေလို့ရတယ်အဲ့ဒါဘာလဲဆိုတော့ပျက်စီးမဲ့အရာကိုဆွဲလန်းမှုနေအောင်ဆွဲလန်းမှုမရှိအောင်ကြိုးစားကြရမှာမြတ်စွာဘုရားကအဲ့ဒါကိုသင်ကြားပေးတာပါပဲနော်ပျက်စီးတဲ့အရာကိုမဆွဲလန်းဘူးဆိုရင်အဲ့ဒါကြီးဘယ်လိုပဲပျက်စီးအဲ့ဒီလူကဘယ်လိုမှဖြစ်မှာမဟုတ်သဘောပေါက်ရဲ့လားဒါကြောင့်ဆွဲလန်းခြင်းဒီကိုဒုက္ခရအောင်လုပ်ခြင်းတစ်မျိုးလို့နားလည်ရဒုက္ခမှာအကြီးအကျယ်ပဲဗျဟုတ်ရဲ့လားဒါကြောင့်မေ့နေတဲ့ပုဂ္ဂိုလ်ဒီအမှန်တရားကိုနားမလည်တဲ့အတွက်ကြောင့်ဆွဲလန်းမှုကြီးလိမ့်မယ်ဆွဲလန်းမှုကြီးရင်သူ့ရဲ့သိခြင်းဒီသိကြပါဆိုပါလိမ့်မယ်
ဒါမေ့တဲ့ပုဂ္ဂိုလ်ရဲ့သေခြင်းဆိုးတဲ့အကြောင်းတွေကိုဦးဇင်းပြောပြနေတာဟုတ်လားမေ့နေရင်အကုသိုလ်တွေလုပ်ခဲ့တာမှားလိခြင်းလို့နောင်တနဲ့ပူမယ်ကုသိုလ်တွေလက်လွတ်ခဲ့လိခြင်းလို့နောင်တနဲ့ပူမယ်နောက်တစ်နည်းခန္ဓာကိုယ်ပေါ်မှာအမှန်တိုင်းမသိတဲ့ကြောင့်ဆွဲလန်းခြင်းကြီးပြီးတော့စွန့်ရတော့မယ်ဆိုတော့ထိတ်ထိတ်ပြပြလန့်လန့်ကြောက်ကြောက်ရှိလိမ့်မယ်ဒါကြောင့်မေ့တဲ့ပုဂ္ဂိုလ်အတွက်သေခြင်းဟာဘယ်လိုမှမကောင်းနိုင်ဘူးအဲ့ဒါမြတ်စွာဘုရားကရေးခြင်းပုဂ္ဂိုလ်တို့သည်ပမတ္ထမေ့လျော်၍နေကြကုန်၏ဒေထုမေ့လျော်၍နေကြသောတတ္တဝါတို့သည်ယထာမတာသေကြကုန်တဲ့ကဲ့သို့အပမတ္ထမမေ့လျော်သောတတ္တဝါတို့သည်နမီယန္တိမသေးနိုင်ကြလေကုန်မေ့တဲ့ပုဂ္ဂိုလ်ရဲ့သေခြင်းမျိုးမမေ့တဲ့ပုဂ္ဂိုလ်မသေးနိုင်ဘူးဆန့်ကျင်ဘက်ပေါ့မမေ့တဲ့ပုဂ္ဂိုလ်ကြတော့ငါအကုသိုလ်နေခဲ့တယ်အကုသိုလ်ရှင်းခဲ့တယ်ဟုတ်ရလားကြီးကြီးကျယ်ကျယ်အကုသိုလ်တွေရှင်းခဲ့တယ်ဘာမှနောင်တရတယ်မရှိဘူးပေါ့ဟုတ်လားငါလုပ်တဲ့လုပ်ထိုက်တဲ့အလုပ်တွေကိုလုပ်ခဲ့တယ်ကုသိုလ်တွေလုပ်ခဲ့တယ်ပူရသိမရှိဘူးပေါ့ဟုတ်လားနောက်ပြီးတော့အစဉ်မြင့်ပြောရရင်တော့မမေ့တဲ့ပုဂ္ဂိုလ်ဟာခန္ဓာရဲ့ဖြစ်တိုင်းဖြစ်တိုင်းသောသဘာဝတရားတွေကိုသိမြင်နားလည်အောင်အားထုတ်ထားတဲ့ဝိပဿနာဉာဏ်တွေရှင်းကျက်နေမယ်ခန္ဓာရဲ့အကြောင်းသိမြင်နားလည်တဲ့ပညာတွေရှင်းကျက်နေမယ်နားလည်ထားတာတွေရှိမယ်ပေါ့ဟုတ်လားအဲ့ဒီတော့ဒီခန္ဓာရဲ့ပေါ်ဒီဘဝရဲ့ပေါ်မှာဆွဲလန်းမှုနည်းတဲ့အတွက်ကြောင့်စွန့်လို့ရတော့တဲ့အခါခွဲခွာရတော့အခါမှာသူ့မှာသက်သာမှုရှိလိမ့်မယ်ဟုတ်ရဲ့လားသေခြင်းတူနိုင်မှာမလားမတူနိုင်ဘူးမမေ့တဲ့ပုဂ္ဂိုလ်ရဲ့သေခြင်းဟာအေးချမ်းတဲ့ဆန့်ကျင်ဘက်ပါပဲမေ့တဲ့ပုဂ္ဂိုလ်ရဲ့သေခြင်းကတော့ပူလောင်လိမ့်မယ်ရှုပ်ထွေးလိမ့်မယ်ပြာရခတ်လိမ့်မယ်ဟုတ်ရဲ့လားဒါကြောင့်ဘေးသားပေါင်းသူတော်ကောင်းတို့မမေ့မလျော့မပေါ်မဆနေခြင်းဆိုတဲ့တတိတရားတွေဘေးကင်းခြင်းရဲ့အကြောင်းဆိုတာမရှင်းဘူးလားရှင်းတယ်မေ့လျော့ဆိုတာနေခြင်းကတော့ဘေးဖြစ်ခြင်းရဲ့အကြောင်းပါတဲ့ဟုတ်ရဲ့လားဒါကြောင့်ဦးဇင်းတို့တရားဟောတာတနာကြီးနဲ့မိနစ်20တောင်ရှိသွားပြီနော်အဲ့ဒီတော့ဘေးသားပေါင်းသူတော်ကောင်းတို့တတိယအတွဲကဘာလဲတော့မေ့လျော့ခြင်းနဲ့မမေ့မလျော့ခြင်းဟုတ်ရဲ့လားမေ့လျော့ခြင်းကိုဘေးလို့ရှုပြီးတော့မမေ့မလျော့ခြင်းကိုဘေးကင်းရလို့ရှုမြင်ပြီးတော့အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့အရိယာမဂ်ကြီး၈ပါးကိုပွားများကြရမယ်အဲ့ဒါမြတ်စွာဘုရားရဲ့အဆုံးအမပါလို့တတိယဂါထာကပြောတာဟုတ်ရဲ့လားဒီဂါထာကတော့အချုပ်ပေါ့နော်မမေ့မလျော့ခြင်းဆိုတာပိဋကသုံးပုံတော့အကျုံးဝင်တယ်လို့ပြောထားတာကိုဟုတ်ရဲ့လားဒါကြောင့်ပေးသပေါင်းသူတော်ကောင်းတို့ဒီကနေ့ညဘေးကင်းအောင်နေတတ်ပါစေဟုတ်ရဲ့လားတရားကလေအဲ့တော့ဦးဇင်းတို့ဘယ်နှမျိုးပြောလိုက်တော့၃မျိုးပြောလိုက်တယ်နော်ပထမအတွဲကဘာလဲတော့ပြင်းရည်ခြင်းဘေးဟုတ်လားအဲ့ဒီပြင်းရည်ခြင်းဆိုတဲ့ကြောက်စရာကောင်းတဲ့ဘေးကလွတ်အောင်ကြိုးစားအထောက်မှုကိုပြုရမယ်ဟုတ်ရဲ့လားဒုတိယဘေးကဘာလဲတော့ငင်းခုန်ခြင်းဘေးငင်းခုန်ခြင်းဘေးကလွတ်အောင်ညီညွတ်သောစိတ်ပြည့်ပြည့်သောစကားအေးချမ်းသောမေတ္တာတရားနဲ့မငင်းမခုန်နေရမယ်နောက်တတိယဘေးကဘာတော့မေ့လျော့ခြင်းဘေးဟုတ်ရဲ့လားမမေ့မလျော့နေရမယ်ဟုတ်လားအဲ့တော့ဦးဇင်းတို့ပြင်းရည်ခြင်းဘေးကလွတ်မြောက်အောင်ကြိုးစားအထောက်နိုင်ကြပါစေရင်းခုန်ခြင်းဘေးကလွတ်မြောက်အောင်မေတ္တာတရားကြီးကြီးမားမားထားပြီးတော့ရင်းခုန်ခြင်းမပြုတ်ပဲနေနိုင်ကြပါစေဟုတ်ရဲ့လားမေ့လျော့ခြင်းဆိုတဲ့ဘေးကလွတ်အောင်မမေ့မလျော့မပေါ်မစားသတိတရားနဲ့နေနိုင်ကြပါစေလို့ဆန္ဒပြုပြီးတော့မေတ္တာပို့ပြီးဆုံးသတ်ကြရအောင်နော်ဘဝတုသဗ္ဗမင်္ဂလာရခန္တုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓနုဝါဝေနတရာဒုက္ခိဘောတုတိဘဝတုသဗ္ဗမင်္ဂလာရခန္တုသဗ္ဗဒေဝတာသဗ္ဗဓမ္မာနုဝါဝေနတရာဒုက္ခိဘောတုတိဘဝတုသဗ္ဗမင်္ဂလာရခန္တုသဗ္ဗဒေဝတာသဗ္ဗသံဃာနုဝါဝေနတရာဒုက္ခိဘောတုတိတေတုမာသင်တရားနာပိသပေါင်းသူတော်ကောင်းတို့ဇာတာအလုံးသောတတ္တဝါနန္ဒတို့အားသာဝမင်္ဂလာလောကီလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝါဝတိဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစေတည်းသာဝတိဝဒမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့သာနာမိမိတို့ကဘာမှာစောင့်ကြနေကြကုန်သောနာမည်နာကောင်းနာပေါင်းတို့ကလည်းပဲရက္ခဏ်တို့ကောင်းစွာမသိဆောင်းရှောက်တော်မူနိုင်ကြပါစေတည်းသာမဗုဒ္ဓနုဘဝေနကင်္ဂဝါလိုသဲစုမကပွင့်တော်မူကြတဲ့သုသောတော်ဘာဘုရားရှင်ကိုရောမြတ်တို့ရဲ့တကုတ်တည်သောအနုဘောတော်တို့ကြောင့်၎င်းသာဝဓမ္မနုဘဝေန
မေလီရန်ဘူလီရန်နိဗ္ဗာန်မရိယိုဇောတောစေတံသောတရားတော်မြတ်တို့ရဲ့တကုတေဇောအာနုဘောဒေါတုကြောင့်၎င်းသမသံဃာနုဘဝေနမေလီမကတံလေးရောက်ပလတံလေးရောက်ဇောတောရှင်တော်ရိယတံဃာရှင်မြတ်တို့နဲ့တကွာသီလကိုသမာဓိကိုပညာကိုတို့နဲ့ပြည့်စုံတော်မူကြတဲ့သမုဒိသံဃာအရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကုတေဇောအာနုဘောဒေါတုကြောင့်၎င်းတရာနေရောညပါပဲကမဆိုင်ခြင်းရှိတိုင်းခြင်းရှိတိုင်းဒုက္ခိကိုစိတ်နှပြချမ်းသာချမ်းသာခြင်းရှိရကုန်သည်ဘဝတူကောင်းစွာမသွေဖြစ်တော်မူကြပါစေတည်း